ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအမရဗုဒ္ဓမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်25ရက်တလ69ခု၌ဟောကြားဆုံးမတော်မူအပ်သောငါဟုသောတက္ကရာဒိဋ္ဌိပြုံရန်ရှင်ခမကဥပမာပြတရားတော်တောကြောင့်မှနေတယ်ဘောတမေပြည်နဲ့ငကားဟုလို့ဝေးတဲ့နေရာမှာရှင်ခေမကကတောကြောင့်မှတယောက်ထဲသွားနေတယ်အဲ့ဒီနေတဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်လို့မှတ်ရမယ်။တပါးနဲ့နေတဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်လို့မှတ်ထားပါ။အဲ့ဒါ6ပါး60သောယန်းကြီးတွေကဝါရဲကြီးတယ်အသက်ရွယ်လေးလည်းကြီးကြ။ပုရိသဉ္ဇယန်းကြီးတွေဖြစ်ပြီးတကလားနေတယ်။အဲ့တော့ခေမကဆိုတာကသူကြောင့်လားမလဲဈေးပင်တကများလို့ဇီရောကြောင့်လို့ခေါ်တယ်အဲ့ဒီဇီရောကြောင့်မှာရှင်ခေမကကသရင်သုံးနေတယ်သုံးနေတဲ့ရှင်ခေမကကအနာဂံလို့မှတ်ထားကြပါမြတ်စွာဘုရားရှင်ကိုရမြတ်ကြီးတက္ကရာရိတိခွာမှုကိုဖြင့်သောတာပန်တရားဟောနိုင်မှုပြောနိုင်မှုပါအမတန်ပဲထူးခြားတဲ့ပုဂ္ဂိုလ်တူတယောက်ဖြစ်ပါတယ်အဲ့ဒါနဲ့ယန်းကြီးတွေကစိတ်ကူးကြရှင်ခေမကစီသွားပြီးတကတို့ယန်းကြီး60သွားပြီးတရားနာရလို့ရှိရင်လည်းအမှန်တန်ကောင်းမှာပဲတို့သောတာပန်ဒီမသရကနာကယန္တာဖြစ်ဖို့ရဆိုတော့သောတာပန်တီးပြီးလို့ရှိရင်ပြန်ဓမ္မကဆောင်သွားတာနဲ့အထူးအထောက်ရတယ်လို့မဟုတ်တော့ဘူးဓမ္မကပဲရွက်ဆောင်သွားတော့တာပဲသူသွားရမှာလေသူကြောင်းလေးက0ကြောင်းဆိုတော့ကျန်တပါးတဲ့နေတဲ့ကြောင်းဖြစ်လေသောကြောင့်ကျင်းချင်းလေးကျင်းချင်းလေးတို့ကသူဟောတဲ့တရားကိုနားခြင်းလို့သူမေးမြန်းပြန်လို့ရှိရင်လည်းဆိုင်စရာမရှိနေစရာမရှိအဲ့ဒီလိုစိတ်ကူးပြည့်နေတာနဲ့ဒီယန်းကြီး60ထဲမှာဓာတကဆိုတဲ့ယန်းတစ်ပါးကရှိသွားနိုင်လာနိုင်တဲ့ဓာတကဆိုတဲ့ယန်းကတကယ်ကြီးရှိတယ်လို့မှတ်ထားတယ်အဲ့ဒီဓာရကဆိုတဲ့ရံကိုလွတ်ပြီးဒီကာလငါတို့ရှိဦးဆိုသက္ကဇရအောင်မေးဦးမှာပဲလို့ဆိုပြီးဒီကာလမေးခိုင်းလိုက်အဲ့ဒါနဲ့ပဲနဂါဟုလို့ရှိတဲ့ခီကောတ္တမိပိကနေပြီးဓာတကဆိုတဲ့သွားနိုင်လာနိုင်တဲ့ရံကိုရှင်ခင်ကဇီရောကြောင့်မှသရင်သုံးနေတဲ့ရှိလွတ်လိုက်ပါလေဘယ်လိုလွတ်လိုက်သလဲတော့မေးတဲ့အခါကျတော့ရှင်ဘုရားယန္တိ60ကရှင်ဘုရားကျမ်းမာပါရဲ့လားချမ်းသာပါရဲ့လားသွားပြီးဒီကာလမေးကြည့်กว่าလို့မေးခိုင်းလိုက်တယ်ဒီလိုမေးတဲ့အချိန်မှာဟိုရှင်ကိမကအနာဂံပုဂ္ဂိုလ်ကမမမကြမ်းဖြစ်နေတာနဲ့ပဲသွားမေးတဲ့ဓာရကကိုပြောရတယ်ငါရှင်ငါဝေဒနာကမတက်တာဘူးရှေ့သာတိုးနေတယ်နောက်မဆုတ်ဘူးငါဝေဒနာကရှေ့သာတိုးနေတယ်နောက်မဆုတ်ဘူးလို့ဒီလိုပြောလိုက်ဆိုလိုက်တဲ့အခါကျတော့ငါဆိုရလေးကပါသွားတယ်သို့တော့အနာဂံပဲအနာဂံတော့အနာဂံပဲငါဆိုရတော့ပါသွားတယ်ပါရာကဓရမတွေကမှတ်လိုက်ပါမသုံးမဖြစ်လို့မှတ်ပါဒိဋ္ဌိငါတော့မရှိပါဘူးလို့မှတ်ပါမာနငါရှိတယ်လို့မှတ်ဘယ်လိုမှတ်ကြမလဲဒိဋ္ဌိငါကတော့သူအနာဂါမ်တောင်တည်နေတဲ့ပုဂ္ဂိုလ်ဒုတိယပဲတကကျိုတကတဲ့တကအောင်လို့မာနငါတော့ရှိဒိဋ္ဌိငါမရှိဘူးအဲ့ဒီတည်းကငါဝေဒနာကွာရှိတာတိုးနေတယ်နောက်တော့မဆုတ်ဘူးကွာအဲ့ဒီလိုပဲယန်းကြီး60မင်းပြန်ပြီးပြောလိုက်ကြပေါ့ခိုင်းလိုက်တော့ဓာတကကနဂါဟုတ်ရှိတဲ့ခီးလာပြီးနဂါဟုတ်ရှိတဲ့ခီးပဲပြန်ပြီးဒီကလာယန်းကြီးတွေသွားလျှောက်ရှင်ဗျာခေမကဆိုတဲ့ယန်းကတော့ဖြင့်ယောဂဝိညာဉ်လည်းဖြစ်နေတယ်ဗျအဲ့ဒါယောဂဝိညာဉ်လည်းမတတ်တာဘူးရှေ့သာတိုးနေတယ်နောက်တော့မဆုတ်ဘူးငါဝေဒနာဤတိုင်းပဲလို့ပြောလိုက်တယ်ဗျာဒါနဲ့ယန်းကြီးတွေကတရားကလည်းနာကျင်တော့တရားနာကျင်တော့ယန်းကြီးကဒါရကမင်းတစ်ခေါက်သွားပါဦးကွာဆိုတော့တစ်ခေါက်ပြန်လာပြီနော်တစ်ခေါက်သွားယူအောင်ကွာယူပက္ခဏဝိညာဉ်ခန္ဓာသညခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုငါဥစ္စာလို့များစွဲနေသေးသလားလို့ဒါရကမင်းခေမကသွားမေးကြည့်ဦးကွာဆိုပြီးသွားလိုက်ကြတယ်သွားလိုက်ကြတဲ့အခါကျလို့ရှင်ဒါရကဆိုတဲ့ယန်းကတကသိရင်နှစ်ခေါက်ပြည့်အောင်သွားတယ်တဏှာရောက်ပြီးခေုံကစီတော်ကြောင့်ရောက်သွားတဲ့အခါမှာအရှင်ဗျာတပည့်တော်ယန်းကြီးတွေကယန်းကြီး60ကလွတ်လိုက်ပြန်ပါလေဗျာအေးဘယ်ကိစ္စတော့ဟ
ခန္ဓာ၅ပါးရှိပါတယ်ဘုရားခန္ဓာ၅ပါးကိုငါငေါ့စားလို့များအရှင်ဘုရားစွဲနေပါသလားလို့မေးလိုက်ပါနဲ့ဘွာရန်ကြီးတွေလျှောက်လိုက်ပါငါငေါ့စားတော့ဖြင့်မစွဲပါဘူးဆိုတဲ့အကြောင်းမင်းပြန်ပြီးဒီကလာလျှောက်ချေဆိုပြီးဒါတကလျှောက်လိုက်သွားလိုက်တော့ဒါတကရန်ကြီး60ရှိရကောသာမိပြီးသွားပြီးဒီကလာအရှင်ဘုရားရှင်ခင်ကတော့ဝေဒနာတော့ဖြစ်တာပဲဗျာဖြစ်ပင်ခင်ရသလဲငါငေါ့စာဒီလိုအစွဲတော့မရှိဘူးလို့ပြောပါတယ်ခင်ဗျာလို့လျှောက်ခင်းလိုက်ဒါနဲ့ဒါရကလျှောက်လိုက်တော့ရန်ကြီးတွေကကြေနပ်တယ်အင်းဒါဖြင့်ငါငေါ့စာပြုတ်ပြီဆိုတဲ့အသေးပဲယူလိုက်အဲ့တော့ဒါဘယ်သူကဖြေတာတုံးဆိုတော့ဒကာကျော်ဒကာတစ်တူဒကာအောင်တို့သိရောပေါ့ဗျာအနာခံကဖြေလိုက်ငါငေါ့စာတော့မရှိပါဘူးသဘောကျဒါနဲ့အာရုံကြာဓမ္မတို့ရတ္တမှာဗာရေးကြီးနေတယ်ဆိုလို့ရှိရင်ငါငေါ့စာပြုတ်ဖို့ရအရေးဟာအလွန်ကြီးပါတယ်ငါငေါ့စာပြုတ်ဖို့ရအရေးဟာအလွန်အရေးကြီးပါတယ်တခြားသောအရေးတဲ့ကြီးတယ်လို့အာရုံကြာဓမ္မတွေလေးစားစွာနဲ့မှတ်ပါငါငေါ့စာပြုတ်ဖို့ဆိုတာအတ္တနဲ့အတ္တနိယောအတ္တကငါအတ္တနိယောကငေါ့စာသဘောကြယုံနံကိုငါခြင်းတယ်ခြေလက်နန်းသာကောင်းဆာမင်းကြီးငယ်ဝိစရိငေါ့စာခြင်းတယ်အပြောတာပြောတာအပြစ်မရှိဘူးနော်ခြင်းတဲ့ဒိဋ္ဌိကိုဆိုတာအဲ့တော့အခုနိုင်ငံဒီတဲ့ပုဂ္ဂိုလ်ကသူဟာကနောက်ဝေဒနာရှေ့သို့တက်နေတယ်နောက်တော့မဆုတ်ဘူးဆိုတာတော့ပြောတာတို့တော့ယန္တိကအရှင်သာသကဒုတိယအချိန်ပြန်မေးခိုင်းတဲ့အခါကျတော့ရှင်ပြခန္ဓာ၅ပါးရှိတယ်ငါငေါ့စာလို့များစွဲနေပါသေးသလားလို့မေးလိုက်တဲ့အခါကျတော့ဒါတကကိုရှင်ခေမကအနာဂံကငါငေါ့စာတော့မရှိပါဘူးကွာလို့ယန္တိတွေသွားလျှောက်လိုက်ပါဆိုတော့ဒါတကနှာခေါက်ပြန်ပြေးတဲ့ကလာငါငေါ့စာမရှိတဲ့ကြောင့်သွားလျှောက်သွားလျှောက်တော့ယန္တိတွေကဩငါငေါ့စာပြုတ်တဲ့သောတာပန်ပုဂ္ဂိုလ်ပဲလို့ဆိုတာသူတို့အကဲခတ်မိကြအဲ့ဒါကြောင့်သောတာပန်ဆိုတာဘာပါလဲမလဲလို့မေးတဲ့အခါဂျူပောက်တယ်လို့အောင်းမိတယ်။ယုံနံဓမ္မတွေရှိတဲ့နေကငါငေါ့စာတော့မဟုတ်ဘူး။ယုံနံဓမ္မသာဟုတ်တယ်ဖြစ်ပြတာဟုတ်တယ်ဒုက္ခသစ္စာသာဟုတ်တယ်လို့ညာနဲ့မှပိုင်ပိုင်နိုင်နိုင်သိသွားလို့ရှိရင်ဒါသောတာပန်ပါပဲ။သဘောကျ။ယုံနံဓမ္မတွေဒီယုံနံဓမ္မသာရှိတယ်အနိစ္စသာဖြစ်ပြတာရှိတယ်ဒုက္ခသစ္စာသာရှိတယ်လို့သုံးမျက်ချက်ဆက်ထားပြီးသားအပြောတော့ဖြင့်မပြောမဖြစ်လို့ပြောအထင်ကဖြင့်တကယ်မရှိပါဘူးဒါရီယာယုံနံသာရှိပါတယ်ဖြစ်ပြတာရှိပါတယ်ဒုက္ခသစ္စာသာရှိပါတယ်လို့ဉာဏ်နဲ့မှအတိအကျသုံးမျက်ချက်ဆက်ပြီးလို့ရှိရင်ဒကာကျွဲတို့ဒကာတက်တို့ဒကာအောင်တို့ဒါသောတာပန်ဉာဏ်ပဲအပြောတော့ပြောရမှာပဲနော်မပြောမဖြစ်လို့ပြောတယ်လို့ဒကာဓမ္မတွေမှတ်ရတယ်။ဘုရားတော်မှာငါတို့ယူခဲ့သောအနန္တာငါသင်္ကန်းကြီးခင်းလိုက်กว่าအနန္တာတော့ခိုင်းသေးတာမခိုင်းရဘူး။အဲ့တော့အပြောငါကလိုရင်းမဟုတ်ပါဘူး။အခြင်းငါကလိုရင်းပါ။သဘောကျလား။အဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေမှာဒီဝိဓုကတာလေးပဲချိန်ချာပြီခဏချိန်ချာပြီကိုယ့်ဟာကိုငါနောက်စားဖြုံမီးကိုဆရာဘုန်းကြီးကပြောမယ်ဒါလေးသူကယူဆိုင်ပြီးကြလားဩဒီဥစ္စာဟာအတော်ရေးကြည့်တဲ့ချက်ပါလားသောတာပန်ဒီတဲ့ပုဂ္ဂိုလ်မှာငါနောက်စားပြုတ်ရင်သောတာပန်ဒီတာပဲဆိုတာဒကာဓမ္မတွေအတိအကျဆုံးဖြတ်ချက်ချပါသောတာပန်ဒီတယ်ဆိုတာငါနောက်စားပြုတ်တာလားမှတ်ပြီလို့သောတာပန်ဒီတယ်ဆိုတာဘာပါလဲအပြောပဲလိုပဲကြံနေနေတရားဓမ္မတွေမစိုးရင်ပါနဲ့နော်တို့တော့ဓမ္မလာခင်လေးတရားဓမ္မတွေမှတ်ကြကဒိဋ္ဌိငါမာနငါဒီလိုငါကနှမျိုးရှိဒိဋ္ဌိနဲ့လည်းငါဆိုတာလည်းဒိဋ္ဌိငါပဲမာနကလည်းငါပဲအဲ့ဒါဒိဋ္ဌိငါသာပြုတ်တယ်အနာဂံများမှာမာနငါကြံတယ်လို့လည်းမှတ်ထားကြပါဘူး။ဒိဋ္ဌိငါကတော့မာနငါကတော့အဲဒါဓမ္မတို့
ကျတော့ကျတော့သူများပြုတ်တာကြားရတဲ့ဖြင့်လေဩတော်ပါပြီတဲ့အပဲလေးပါတကားပြည့်တဲ့သိသိဖြုတ်ပါပြီတဲ့။တန်လျာခေကြီးကိုဖြင့်အဲအများကြီးပြတ်သွားပါဘောလားလို့မဆိုရဘူး။သိသိငါပြုတ်လို့ရှိရင်တရားဓမ္မတို့မဟာဝဂတန်ရုပ်ပါဠိတော်ဘယ်လိုများလာတယ်ဆိုတော့ဥစ္စာအမှန်တန်အားကြစရာအတက်စရာ ဝမ်းမြောက်เสียကိုကိုကိုအာကိုเสียကိုတို့ကဝမ်းမြောက်เสียတခါကျွဲတခါတက်တို့အမှန်ကောင်းယူဇနာ50ရှိတဲ့ယူဇနာ50စရူယံပတ်လည်းရှိတဲ့ရေကန်ကြီးတဲ့မှာအနက်ကလည်း50ပဲတခါတက်ထားပါဘူးရေကိုနှခန်းနဲ့ကြီးနေအောင်ရှိပေစီအဲ့ဒါမြက်ကလေးနဲ့သမန်းမြက်ကလေးဖြားလေးနဲ့သွားတို့လိုက် ကုန်းပေါ်သွားခါလိုက်ခွန်းခါခါလိုက်တော့ရေမှုန်လေးခွန်းခါခွန်းခုတော့ဖြင့်ဒါကြေးကုန်းပေါ်ရောက်မှာပေါ့သို့တော်ယူဇနာအနဲ့ယူဇနာ90ရှိတဲ့ရေနဲ့ယူဇနာပတ်လည်း90 90အညီမြရှိတဲ့ရေနဲ့နှိုင်းချိန်လိုက်ခွန်းနှမုံအပေါ်ရောက်သွားတာမပြောပါတော့ပါဘူးကြံလာကအများကြီးပိုးနေမဆုံးနိုင်ဘူးလားဒါဖြင့် ဒီမေကရည်ရီမပြောပါလားအတွင်းကြံတဲ့ရည်ရီအလွန်များပြဆိုရိုက်ဒီမှာလည်းရနေ့ဒကာဓမ္မတွေဟောမှဥစ္စာငံငေါ့ဥစ္စာပြုတ်လို့ရှိရင်အလွန်ကျေးဇူးများတာဟုသိစေခြင်းလို့မဟာဝဂတန်ရုပ်ပါဠိတော်ထုတ်လာတယ်ဒကာဓမ္မတွေမှာခေါင်းပြလဲပြအပေတဲမှာနှစ်ပေါင်းများစွာနေသူများပါးစပ်ထဲမှာတေရကြေရလမ်းဆုံးတဲ့ဒုက္ခပေါင်းအားတဲ့ငံငေါ့ဥစ္စာပြုတ်တဲ့ပုဂ္ဂိုလ်ဟာ ဒဂရမတို့ရေမှုန်နဲ့အမြကံထဲမှာရှိတဲ့ရေမှုန်လေးတွေသမမြဖြားမှာပါတယ်ရေမှုန်လေးတွေနဲ့အမြဆိုတော့ဒီထဲမှာရေမှုန်လေးတွေနဲ့ရေကံထဲမှာလေသမမြနဲ့တို့တို့ခါမှာဆိုကုန်းနေရရှိရဲ့အဲ့ဒီအမြရှိတဲ့ရေကံထဲမှာရှိတဲ့အမြရေမှုန်နဲ့အမြဒုက္ခတွေဟာငံငေါ့ဥစ္စာပြုတ်တဲ့ပုဂ္ဂိုလ်မှာနောက်လွတ်သွား ကုန်းပေါ်မှာခါလိုက်တဲ့ခုနှစ်ခုလောက်ပဲအမှုန်လေးအတွက်ဒုက္ခကြံတော့တယ်ဆိုတော့မရေတွက်နိုင်တဲ့ဒုက္ခတွေပိန်သွားပြီဆိုရိုက်ပါလားမရေတွက်နိုင်တဲ့ဒုက္ခတွေဟာပိန်စီပြောက်ပြက်သွားပြီအဟောတိကံဖြစ်သွားပြီလို့မဆိုနိုင်ဘူးလားရေတွက်နိုင်တဲ့ခုနှစ်ခါဒုက္ခလောက်ပဲကြံတော့တယ်ဒါဖြင့်ငံငေါ့ဥစ္စာ ပြုတ်ဖို့ဟာသူတခါပြုတ်လိုက်တယ်ဆိုရင်ဒုက္ခပါမရေတွက်နိုင်တဲ့အနန္တပြုတ်တယ်ဆိုတာဘုရားဥပမာပြတယ်။သဘောကျ။ဒါဖြင့်ဓမ္မတို့ငံငေါ့ဥစ္စာပြုတ်ဖို့ရေးဟာကတာယေသမီးစီပွားရေးနိုင်ငံရေးအလုံးစုံသောအရေးတွေရှိတယ်မှတ်ဖို့။ဒီရေးအကြီးဆုံးမဲ့လို့ဆုံးဖြတ်ချက်ပါနော်။တာယေသမီးစီပွားရေးအလုံးစုံသောအရေးတွေရှိတဲ့အရေးတွေရှိပါတယ်အခု အမေမမလို့ကျင်းနိုင်ရောက်တာလေအခုအမနာရှက်လာကြတော့သာသမီလေးမမလို့အဲအမြန်လာခဲ့ပါသူရာရီဒါဒီအသာထားလိုက်တော့မှအရေးမရှိပါဘူးသင်္ကန်းနဲ့ငေါ့ဥစ္စာလေးပြုတ်ဖို့ရာအရေးကူလားအခြေဆုံးထားဒါပြုတ်လိုက်ရလို့ရှိရင်ဖြင့်ကုန်းပေါ်မှာခါတဲ့ခွန်ခါဒုက္ခသာကြံတော့တယ်ရေခါနဲ့မှရှိတဲ့သမမြတ်သာတဲ့အမှုတ်များစွာသောဒုက္ခတွေချုပ်ငြိမ်းရုပ်သိမ်းသွား ဆိုတော့ဒီရေးကကျွတ်အရေးကြီးခန်းချောင်းလောက်ရမယ်အရေးဆိုတာကကျွဲတော့ကတည်းကတရားအောင်လို့မှတ်မိပေါ့ဗျာရေးမရှိဘူးလားရှိပါပါဗျာတပည့်ညာနဲ့ချိန်တာတော့လို့ဒကာရမတွေကမေးတော့ဘုရားသဗ္ဗေပိဒ်ညံတော်ဒီဟူသောချိန်ဝင်တဲ့ချိန်ရှိတယ်တပည့်ပိဒ်ညံတော်ဒီဟူသောချိန်ဝင်တဲ့ချိန်ကြီးလိုက်တော့ဩတမနာပြည့်ကြလိမ်မာတဲ့ကိုရောကြီးအတိမှသူ့တဲ့ပြည့်တဲ့ပုဂ္ဂိုလ်မရှိဘူးအမ
ကြောင့်ဖြစ်လေသောကြောင့်ကျေတုမယုံမရှိနဲ့တဲ့အမနာမှန်ပြီလို့ဆုံးဖြတ်ချက်ချာဒုက္ခဘောအနန္ဒငါငေါ့ဥစ္စာသာပြုတ်ရင်ဒုက္ခဘောအနန္ဒဘယ်နဲ့နေလဲပြုတ်သွားပြီဩော်ဒါဖြင့်ဒကာရမတို့ငါငေါ့ဥစ္စာဆိုတာလေးပြုတ်သွားခြင်းကြောင့်ဒုက္ခအနန္ဒပြုတ်သွားတာဟာအမတမ်းမှာ ကျွတ်ကျွတ်ဒီချုပ်ရှင်ကြာကောင်းပါကလားငါငေါ့ဥစ္စာနှလုံးချုပ်ဖို့ရဟာအမနာအရေးကြီးတဲ့အလုပ်တစ်ခုပါလားလို့ဆိုပြီးအကြီးဆုံးအလုပ်ထဲသူ့သွန်းထားရမှန်ပါဗျာ
ဘာကြောင့်ကောင်းလို့မဲတဲ့ခါကျဘယ်အကုသို့မဆိုးတရားဓမ္မတွေလေးစားစွာနဲ့ပါလိုက်ငါကလာတာငါဥစ္စာကလာတာကြီးလာခြင်းအကုသို့လာတရားဓမ္မတွေဘယ်ကလာတယ်ရှင်ငါကအဲ့လာရမှာငါဥစ္စာကရနဲ့ငါဗာမလို့တော့ဆိုတဲ့ဥစ္စာလဲငါကလာတာငါပစ္စည်းမသိနဲ့ငါသားမသိနဲ့ငါမြင်ဟုတ်လား ငါရံမကျူးလို့နဲ့အစရှိသည်ဥစ္စာငါဥစ္စာကလာတယ်။ဒါဖြင့်အကုသို့ဟူသမျှအစလက်တယ်ကဖြင့်ငါဆိုတဲ့ဒိဋ္ဌိငါဥစ္စာဆိုတဲ့ဒိဋ္ဌိဒီဒိဋ္ဌိနှစ်ပါးကလာတာပဲ။ဒါဖြင့်အကုသို့ရေတော့မြစ်တစ်ခုပြတ်သွားတယ်လို့ဆိုရင်ပြောပါ။ဒါဖြင့်ဗုဒ္ဓဘာသာတို့ငါငါဥစ္စာနှစ်ခုပြုတ်သွားလို့ရှိရင်ဖြင့်ယူဇနာ90ပတ်လည်ရှိတဲ့ရေကန်ကြီးအနဲ့ငလ90ဒီထဲမှာရှိတဲ
ဆိုတော့ဘုရားတော်ပြည့်ပြည့်ညာတော်ချိန်ဝင်ကြီးနဲ့ချိန်ပြီးပြောတာဖြစ်နေသောကြောင့်လည်းကောင်းတဲ့ဟာကြီးကျယ်လာကြီးလာငါငေါ့စာဖြစ်ဖို့ရတာအလွယ်လေးအများဆုံးနဲ့ထွက်လိုက်တာကအများကြီးလို့ဘယ်လိုလဲမချိန်နဲ့အကုသို့ဟူသည်မြငါငေါ့စာကလာတာသဘောကျအကုသို့ဟူသည်မြငါငေါ့စာကလာတာကြီးပဲလို့တခါကျော်တခါတက်တခါအောင်လို့မှတ်เสียပေါ့စင်္ကြာကြည်စံစင်္ကြာကြည်စံကိုယ်ရင်ကိုယ်ရရောက်သွားတယ်လို့ဆိုလို့ရှိရင်ဖြင့်ကိုယ်ရင်ဆိုလို့ရှိရင်ပဲကိုပြုပြမဆိုတဲ့ဒုက္ခတွေကဒါကြောင့်ကိုယ်ရင်ကြရင်ကိုယ်တပြည့်ရှိနေခြင်းနဲ့ကိုယ်ပဲမကောင်းတာတွေအကုန်ပြောခြင်းနဲ့ตายရပြန်လဲကိုယ်ပဲตายရခြင်းနဲ့အဲကိုယ်ရင်ရလို့ဖြစ်သွားတော့ငါကကိုယ်နဲ့ငါနဲ့အတူတူကိုဗျအဲ့ဒါတွေလာလိုက်တဲ့အခါကျတော့သူကပေးတဲ့ဒုက္ခတွေကနည်းတာပြေတော့ကိုရင်ကိုရာကိုတကယ်လို့အဝေးကပဲမိသံကြပြန်လဲသူများအိမ်အတွက်ဆွေးရင်ဒါလားကိုရင်အတွက်ဆွေးရင်ဒါလားကိုရင်အတွက်ဆွေးရင်ဒါလားကိုအတွက်ဆွေးရင်ဒါလားအန္တာကျန်ကိုအိမ်နဲ့ကိုနဲ့အလုံးနေတော့တာပဲမလုံးဘူးလားအဲ့ဒါကြောင့်ကေအာရမတွေဘယ်ကထိတ်ထိတ်ဘယ်ကလန့်လာဘယ်လိုဘယ်လိုဒေါသဖြစ်ရဖြစ်ရဘယ်လိုပဲတန်တဲ့ရရှိရရှိရငန်းဟောက်စံကခုကလာတာကြီးမှတ်ပြီသဘောကြ။ဒါဖြင့်အပေသွားခြင်းအကြောင်းမှာဖြင့်ဒကာရမတို့ကြံတဲ့လောဘဒေါသမောဟကြောင့်သွားသည်မဟုတ်ဘူး။သက်ကာယဒိဋ္ဌိဆိုတဲ့ငာငေါ့စာကြောင့်သွားတယ်။သဘောကြ။လောဘဒေါသမောဟကြောင့်သွားတယ်လို့ဆိုတော့ဆရာဟာလောဘဒေါသမောဟလည်းမှားမှခေါင်းဆောင်အကြီးဆုံးဆရာပြန်တော့အပေပို့တဲ့နေရာဌာနမှာဖြင့်ဘုန်းကြီးတွေကလည်းမှဒီဒိဋ္ဌိပို့ဆုံးမယ်။ငါငေါ့စာကအပို့ဆုံးမယ်။တန်တရားလဲတဲ့နေရာမှာရော။ကဲတခါစဉ်းစားကြည့်ပါဦး။ရှေးကုမရတဲ့အနာပေါက်တာများလဲ။ဒိဋ္ဌိမိစ္ဆာဒိဋ္ဌိတွေဖြစ်သွားတယ်လေ။သူပဲလက်သင်မကြဘူး။ဘုရားသခင်ကဘုန်းတော်မကြွတဲ့မိစ္ဆာဒိဋ္ဌိတွေကလည်းဒီတက္ကရာဒိဋ္ဌိကကြီးထွားလာတာတွေမှတပါဘာများဆိုရရှိသေးလဲ။အဲ့ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေမှာဒီပြန်အားကိုမလို့ရခြင်းနေပါခြင်းမကင်ရခြင်းနေပါခြင်းငါငေါ့စာဖြုတ်တဲ့နေနေဖြင့်ဒေသစွာနဲ့ဒကာကျွဲတို့ဒကာဦးတို့ဒကာတစ်တို့လက်ဖြောင်လိုက်ပါမှန်ပါပါသင်္ခါငေါ့စာကလည်းဘယ်မှာပင်းနေတော့လို့မေးဖို့လိုတော့ဒကာဓမ္မတို့ငါငေါ့စာဆိုတဲ့ဥစ္စာဒိဋ္ဌိဝိပန္နတာမဆုံးနိုင်ဘူးလားမှန်ပါပါငါငေါ့စာဆိုတာဘာပါလဲဒိဋ္ဌိဝိပန္နတာကောင်းပြီဒိဋ္ဌိကလည်းဖြစ်ပြန်ဝိပ္ပန္နာတလည်းဖြစ်ပြန်ဆိုတော့ဒိဋ္ဌိဝိပ္ပန္နာတကိုဒိဋ္ဌိနဲ့ဖောက်ပြန်နေတာကိုတမာဒိဋ္ဌိမသွင်းရင်တော့ဖြင့်တည့်ပါတော့မလားမိစ္ဆာဒိဋ္ဌိကြောင့်ဖောက်ပြန်နေတာကိုတမာဒိဋ္ဌိမသွင်းရင်တော့ဒါဖြင့်ဩဒိဋ္ဌိဝိပ္ပန္နာတဆိုတဲ့ဥစ္စာမိစ္ဆာဒိဋ္ဌိပဲမိစ္ဆာဒိဋ္ဌိကိုတမာဒိဋ္ဌိနဲ့ဆရာဘုန်းကြီးကူညီယူပြီးတမာရိဋ္ဌိနဲ့ဒကာဓမ္မတွေအမှန်ကမြင်လိုက်လို့ရှိရင်ဖြင့်ဒိဋ္ဌိဝိပ္ပန္နတာပြုတ်သွားတော့မယ်မပြုတ်ပါနဲ့ဆိုလို့ရပါမရပါဘူးဒါဖြင့်ဒကာဓမ္မတို့ဒီဒိဋ္ဌိကနင်သွားရဲ့လို့ဖြုတ်ရမှာလားအမြင်တဲ့ပေးုံပဲလားဆိုတာယနေ့စဉ်းစားကြည့်အမြင်တဲ့ပေးုံပဲဆိုတော့ဒကာကျော်ရေဥစ္စာမဖြုတ်တယ်ရင်လည်းခက်တယ်ဖြုတ်တယ်ရင်လည်းအလွယ်လေးပဲဆိုတဲ့အဓိပ္ပာယ်ရှင်းပါမဖြုတ်တတ်ရင်လည်းဖြုတ်တတ်ရင်တော့လည်းအလွယ်လေးပဲဆိုတဲ့အဓိပ္ပာယ်ကရှင်းသွားတော့
ဘုရားဓမ္မတို့ဒိဋ္ဌိကြီးရင်ဒိဋ္ဌုပါရံဖြစ်ပါတယ်ဒိဋ္ဌိကြီးရင်ဒိဋ္ဌုပါရံဖြစ်လို့ရှိရင်ဥပါရဏပြည့်เสียကမ္မကိုမတော်ဘူးလားဥပါရဒိဋ္ဌိကြီးလာတော့ဘာဖြစ်တယ်ဒိဋ္ဌိကြီးလာတော့ဒိဋ္ဌုပါရံသဘောကျဒိဋ္ဌိပရမတော့ငါငါဥစ္စာပရမတော့ဒီလောက်တင်ခြားသေးတယ်တော်တော်ကြာကြာတော့ငါကောငါငါအချင်းအကြီးဆုံးမလာဘူးလားငါဥစ္စာကိုငါအချင်းအကြီးဆုံးဆိုတော့ဒီကြတော့ဒိဋ္ဌိကပါလာဖြစ်လာဒိဋ္ဌိပါရံဖြစ်လာတော့ဒိဋ္ဌိနဲ့ဒိဋ္ဌိပါရံနဲ့အကြီးငယ်ပဲထူးဒါပြန်အကြီးငယ်ပဲထူးတော့ဘူးဒိဋ္ဌိပါရံဆိုတော့ဥပါရံပဲဆက်မတော်ဘူးလက်တော့ဥပါရဏပစ္စယမနဲ့ဆိုကမ္မဘောဟောကံကိုမြောက်ကံမမြောက်ဘူးလားကမ္မဘောပစ္စယဟောဇာတိလာတယ်တရားဓမ္မတို့ဒိဋ္ဌိမပြုတ်တော့ကံလာတယ်ကံလာတော့ဇာတိလာတော့ဒိဋ္ဌိကလာတဲ့ဇာတိလို့ဆိုလို့ရှိရင်ဖြင့်တရားကျွဲတရားသစ်တို့ကစဉ်းစားဩအပေဇာတိပဲလာရမယ်ဘယ်ဇာတိလာရမလဲအပေဇာတိပဲလာရတော့မယ်ဆိုတော့ရှင်းလင်းပြီးကလာနေတဲ့တော့ဩဒိဋ္ဌိကြီးရင်ဒိဋ္ဌုပါရမလားဒိဋ္ဌိပါရဏဥပါရဏပစ္စယကမ္မဘောဆိုလို့ရှိရင်ဖြင့်ဒိဋ္ဌိနဲ့ပတ်သက်တဲ့ကံတွေအကုန်လုံးတော့မလုပ်ပြန်ဘူးလားဘယ်ကံတွေလုပ်မလို့ဆိုတော့နတ်လည်းဖရာမှလို့ကိုယ်ပဲမကံနေမလာပြန်ဘူးလားအင်းဒိဋ္ဌိတွေအစရှိတို့ကလည်းတကယ်ယုံကြည်ပြီးတကယ်တကယ်ဆွဲလန်းတာလည်းဒိဋ္ဌိပါရဏသဘောကျအဲ့ဒီကဲဒိဋ္ဌိကြီးလာပြီးသဘောဖြင့်ဒိဋ္ဌိပါရဏတခါလဲဖရာပဲအမျိုးမျိုးဒီသစ္စာဆိုင်မှာအကျိုးပေးတယ်ဆိုတဲ့ဒိဋ္ဌိပါရံဒီကံလေးသူ့လိုက်မှာအကျိုးပေးတယ်ဆိုတဲ့ဒိဋ္ဌိပါရံမလာဘူးလားဒီတော့သွားပြီဘာလေးလုပ်လိုက်လို့အဲအကျိုးပေးလာတယ်ဆိုတာကိုဒါဘာတွေပါလဲညာဒိဋ္ဌိပါရံတွေကမလာဘူးလားအဲဒီဥပါရံတွေကြောင့်ကမ္မဘောဆိုတဲ့ဒိဋ္ဌိနဲ့ပတ်သက်ပြီးလာတဲ့ဒိဋ္ဌိကလောဘလောဘနဲ့ပတ်သက်တဲ့ကံတွေကသာသနာဖြစ်နေပန်းလာအဲ့ဒီကံတွေကလာတော့လောဘကံလောဘနဲ့ဒိဋ္ဌိနဲ့တွဲနေတဲ့ကံလို့ဆိုရင်လောဘအဲ့ဒီကံတွေကတော့ကမ္မဘဝဖြစ်เสียဇာတိဒါကြောင့်ဥစ္စာဆွဲသွားလို့ကြွက်ဖြစ်တယ်ဥစ္စာဆွဲသွားလို့ငွေဖြစ်တယ်ဥစ္စာဆွဲသွားလို့ဥဒ္ဒဆောင်ဖြစ်တယ်ဒိဋ္ဌိပါရံကလာဘာကလာတာတရားဓမ္မတို့ဒိဋ္ဌိပါရဏဒိဋ္ဌိပါရဏဥပါရဏပစ္စယပါကံဘဝဆိုတော့တခါတည်းငွေဖြစ်တဲ့ကံကျွတ်ဖြစ်တဲ့ကံဥဒ္ဒံဖြစ်တဲ့ကံတွေဒီပေါ်နေသေတော့ကံဘဝပစ္စယဇာတိဆိုတော့ဟောဒီမှာငွေဖြစ်လာတယ်ဖြစ်ပေဘူးဟောဒီမှာကျွတ်ဖြစ်လာတယ်ဟောဒီမှာဥဒ္ဒံဖြစ်လာတယ်ဆိုရင်ဟောအင်းဒါဖြင့်တရားဓမ္မတို့တိဋ္ဌာမျိုးစုံအကုန်ဆုံးပြီးတကလားမဖြစ်နိုင်တဲ့တိရိစ္ဆာန်မရှိမဖြစ်နဲ့မရောက်နိုင်တဲ့အပေမရှိတာဒီလက်တေရှာပါပါလိမ့်ဒိဋ္ဌုပါရံသဘောကျကြဘယ်ပါလိမ့်ကြရမလဲဒိဋ္ဌုပါရံဆိုတာကောင်းကောင်းရှင်းဩဒါဖြင့်ဒိဋ္ဌုပါရံမသေးပါလားဆိုတာတရားဓမ္မကြီးပေါ်လာပေါ်လာဘူးလေဒိဋ္ဌုပါရံနော်ခင်ဗျားတို့ကဒိဋ္ဌိသမင်ရတာအောင်းမိန်နေတယ်အခုသီလဝိပါရံဒိဋ္ဌုပါရံအတ္တဝါရုပါရံဆိုရဲဆရာရဲ့ဥပါရံကြီးပဲဘုရားကဟောတော့တရားဓမ္မတို့ဒိဋ္ဌုပါရံကြောင့်အခုကြည်စာကမ္မဘဝဖြစ်လာတယ်။ကမ္မဘဝဆိုတော့ဒိဋ္ဌိဒီဥသောကြောင့်လည်းပတ်သက်ပြီးမဟုတ်တဲ့စေတနာတွေမလာဘူးလေ။ဒီစေတနာတွေကြောင့်တရားဓမ္မတို့ဇာတိဆိုတဲ့နိုင်ကျွဖြစ်ရတယ်၊မွေဖြစ်ရတယ်၊အုပ်ဆောင်ဖြစ်ရတယ်၊စပကြီးမွေဖြစ်ရတယ်၊အစရှိတည်နဲ့တရားဓမ္မတွေဒီဇာတိတွေဟာလက်တယ်ရှာတကအောင်ဘယ်ကလာတာတော့ဒါဖြင့်တရားဓမ္မတို့အိမ်တိမ်မှာကြွတည်မောင်းမရအောင်ဒီအိမ်ကြီးပြန်တက်တယ်။ဘာတွေတော့မေးလို့ရှင်းငါအိမ်ကတော့ဒီပြင်မောင်းလို့ကိုမရဘူး။မတတ်တာလို့ရိုက်ထုတ်ပြေးတယ်ပြေးညပြန်လာမယ်။ဘာတော့မရတယ်။ဒိဋ္ဌုပါရံဗျာဒီအိမ်သားတွေကဖြစ်သွားတာ။တပည့်ရဒီမအိမ်ရောင်နေဘုရင်တင်တာတော့လို့မဲလို့ရှိရင်လေဒိဋ္ဌုပါရံကဖြစ်ကြတယ်ဒိဋ္ဌုပါရံကြောင့်ကိုယ့်အိမ်ပေါ်မှာဖြစ်နေတဲ့သရဝါလေးတွေဟာရေတွက်နိုင်ကြရဲ့
အဲ့ဒါစဉ်းစားတာစဉ်းစားတာဘယ်သူကလာတာလို့ဆိုကြမလားအရင်အရှင်နောက်အရှင်တွေလည်းအရှင်မောင်ကလည်းဒီညရေတတ်နိုင်ရလားမရတတ်နိုင်ပါဘူးဒီတိုင်းကဒီမှာအိမ်မြောင်ကြီးကျွတ်တေတခါလေအမျိုးမျိုးဖုံဖုံပင့်ကူတွေမောင်းလို့မရနှင်းလို့မရဒါကအောင်ရှိမရှိအဲ့ဒါပါရီရှင်ညလားအဲ့ဒါဒကာဓမ္မတို့ဧကံသူတို့ကဒိဋ္ဌိပါဒံကဖြစ်တာကြီးပဲဆိုတော့သုံးဖြတ်စေချင်တာ။တပည့်ကြဒိဋ္ဌိပါဒံမဆိုးဘူးလား။မယုံရင်ဒကာတက်တဲ့အိမ်မှာရှိတဲ့ကျွတ်တယ်မောင်းချီညပြန်မလာဘူးဆိုတော့ဘုန်းကြီးဆိုတော့ပေါ့ဗျာ။အိမ်မြောင်နေမောင်းချာပြန်မလာဘူး။ကမ္မိကရရောဒီငါတော့မခွာဘူးကွာကတ်မယ်ဆိုတဲ့အစားလက်ပြီးမကတ်ပြီ။အဲ့ဒါဘာကချိန်ညာ။ဒါဖြင့်ဒီမှာအရင်လူတွေကတော်၎င်းရှေးကယူပေါင်းများစွာကတော်၎င်းဥပါဒဏ်နဲ့ကပ်နေတာဆိုလို့ရှိရင်လွဲပါကဲဒါဒီတိရစ္ဆာန်တွေဖြစ်တာဟာဘယ်ကလာတာတုံးဆိုတာရင်းမိပါလားဘယ်ကလာတာဒိဋ္ဌုပါဒဏ်ကလာတာဆိုတော့ဒကာဝန်တို့ဒကာကျွယ်တို့ဩဒိဋ္ဌုပါဒဏ်တဲ့ကြီးကျယ်ပါလားမကြီးကျယ်ဘူးဖိုးပိန်နေနေများဒီမှာကပ်နေတာမကျိုးနေတယ်မခွာဘူးဘာလို့မခွာပါလိမ့်မလို့ဆိုတော့ငါ့ရင်ငါရလို့ဖြင်းနေတယ်။ဘာပါလိမ့်ဘူး။ဒိဋ္ဌုပါဒံကဒိဋ္ဌိဥပါဒံကနောက်ဘဝကဥပါဒံကဒီဘဝမှာလည်းသူဆွဲရပဲ။ဥပါနေတဲ့အဖြစ်ရှိရောဘူးဗျ။အရင်လူပြေတုန်းကဒိဋ္ဌုပါဒံကအခုတိရစ္ဆာန်ဖြစ်တော့လေဒိဋ္ဌုပါဒံဖြည့်ဆည်းပြည့်ရပဲ။အရင်လူတုန်းကဒိဋ္ဌုပါဒံကနေပြီးယခုတိရစ္ဆာန်ဖြစ်တဲ့အခါလည်းဒီငါနှင်းချလို့မုန်းချလို့မသွားဘူး။မတော်ရတာဘာကြောင့်မလဲမလို့ဆိုတော့အရင်ဒိဋ္ဌုပါဒံကနောက်ဒိဋ္ဌုပါဒံကိုကျေစုပြုတယ်။သဘောကျ။ဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌုပါဒံလောက်ကြောက်เสียကောင်းတာများဒကာကျွေးရှိသေးရဲ့။မဖြစ်နိုင်တဲ့သရဝရလို့ရှိသေးရဲ့။မရောက်နိုင်တဲ့အပယ်လို့ပေါ့။ဒါဖြင့်ဒုက္ခတွေဘလောက်တုံးဆိုရင်ဘယ်နဲ့ဖြေကြ။ဒါဖြင့်ဘုရင်ကပြောခဲ့တယ်။ဒီဥဒနာပတ်လည်းရှိတယ်ရေမုံနဲ့အမြဒုက္ခတွေဒီလံငါရပါလေရေမုံနဲ့အမြဒုက္ခတွေဟာဒိဋ္ဌိသာပြုတ်ကြည့်သမ်းပါဒီတိရစ္ဆာန်တွေရောဒီပယ်တွေရောကြောက်မကြောက်ကြောက်ပါဗျာဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိဟာအထက်ဆုံးပဲကြောက်ပါဗျာအပယ်ရောက်တဲ့နေရာမှာအာပေဆုံးပဲကြောက်ပါဗျာဆိုလိုက်ပါလားကြောက်ပါဗျာဒါကြောင့်သာဝတ္တဒသနာသံဃာယတရားသူတို့မှာဇိဋ္ဌာဘွန်တိဩဒုက္ခရှုပ်တဲ့နိဗ္ဗာန်မြင်လိုက်မှပဲအဲ့ဒီဒိဋ္ဌိကွာတော့ကွာဒီဒိဋ္ဌိကွာတော့မှပဲသရဝပါရိစ္ဆဝိပ္ပမုတ်တော့ဆိုပြီးအပေလေးပါးမှခொနဲ့ငရေတိရစ္ဆာန်အိမ်ကြောင်တို့အစရှိတူပေါ့ဗျာအပေလေးပါးမှလွတ်တော်တယ်ဆိုတာကြည်စံတရားဓမ္မတို့ဒိဋ္ဌိကြောင့်လွတ်တာသူဟောထားတယ်သာဝတ္ထသဒနာသံဗရာယတရားသူတို့မှဇိဋ္ဌာဘွန်တိဆိုတဲ့ဥစ္စာသုတ္တနိဗ္ဗာန်ပြည့်ပြီပါဠိတော်များတကယ်ကျေမလာဘူးလားအဲ့ဒါဒိဋ္ဌိတရားဖြတ်တာကတဲ့ဒိဋ္ဌိပြုတ်သွားလို့ဒါတွေပြုတ်တယ်လို့ပြောတာလားဒါဖြင့်ဒကာဓမ္မတို့အရေးကြီးဆုံးအချက်ဖြင့်ပေါ်ပါဘူးဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်ဒကာဓမ္မတို့ယနေ့အင်မနာမင်္ဂလာရှိတဲ့နေ့လို့အောက်မိပါကျွတ်တော်တဏ္ဍမှာခင်ဗျားတို့ဒိဋ္ဌိတန်ဖို့များတော့မပြောနဲ့တော့ကိုမျိုးဗုဒ္ဓဘာသာမြန်မာလူမျိုးဖြစ်တာဓမ္မအဲဇာမနီနှင့်မျိုးလို့ပြောရင်ပြောအမွေးတပင်ထိမခံဘူးဖြစ်အမေဒါရဲ့ဒိဋ္ဌုပါဒံတပင်ထဲမှာဒိဋ္ဌိရှိတပင်ထဲမှာပါလားနှစ်ပင်ကြတော့အမလည်းဒီလိုလို့ပြလို့ပါလားဒိဋ္ဌိတွေပြနေကြတယ်အာရမတော့နည်းလားမနည်းဘူးတဲ့အဲနောက်ကနေကြည့်လိုက်ကြည့်မှခံတယ်နောက်မှလည်းငာငါပဲနောက်ကျောကလည်းငါပဲရှိကနေကြည့်ပြန်လဲရန်ကိုအမြင်မတော်တဲ့ပုဂ္ဂိုလ်ကကိုယ်ကိုမျက်ဆောင်ထိုးကြမယ်ကြည့်ကြမယ်ဆိုလို့ရှိရင်ဘယ်နေရာကြည့်တာခံနိုင်ကြလို့ဒါကြောင့်ဘယ်နေရာကြည့်တာခံနိုင်ကြလို့ရှေ့ကကြည့်တယ်ဘေးကကြည့်တယ်နောက်ကကြည့်ရောအထက်ကကြည့်ရောအောက်ကနေကြည့်ရောမခံနိုင်တာဘောလုံးတစ်ခုလုံးဥပါဒါဆွဲတစ်ခုလုံးမှအัจฉရာမရှိဘူးဒိဋ္ဌိကဆွဲထားတယ်နည်းသလားဗျာဒါဖြင့်ဒိဋ္ဌုပါဒံဒီဒကာရမတို့ဒီကိုယ်လုံးမှာအမွေးမြင်ပါအောင်သံဃာမောင်း၃ရက်၆တန်းရှိကြမလဲဒိဋ္ဌိက၃ရက်၆တန်းရှိမရှိဘူးလားဘယ်ရပါ့ကိုရတော်ကျော်တို့မှလဲအခုရှိနေတာ300တော်ယူမှာဘယ်ယူကြည့်လိုက်ကြည့်ရင်ငါယူနေပြီ
အစရှိနေတဲ့ဒိဋ္ဌိကဘလို့ကျေပြန့်တယ်ဆိုတော့ပေါ်ပါလားဒါဖြင့်ဒီဥစ္စာတွေကဘယ်ဟာရှိပြီးဘယ်ဟာရှိတာခံနိုင်ကြလို့ဒါဖြင့်ဒိဋ္ဌိဘလို့များကြလို့မေးရင်ဘယ်နဲ့ပြောမေးမတတ်နိုင်များတော့ဒိဋ္ဌိပါရံဖြစ်ပြီးဒိဋ္ဌိပါရဏပြည့်စရာကာမဘောကာမဘောပြည့်စရာဇာတိဆိုတော့ဒိဋ္ဌိကဒီကိုယ်လုံးမှာ36သန်းသောဆံမင်းလည်းရှိ9900သောအမွေတို့မှလည်းအမွေတွင်တိမခံနိုင်ဘူးဆိုတော့9900သောအမွေတွေကရှိအဲ့ဒါတပင်ကျွတ်မခံနိုင်ဘူးဆိုတော့ဒိဋ္ဌိဘုံဘလောက်ဆိုကြလဲ9900ဝယ်ဆိုကြပါတယ်ဒကာဓမ္မတို့9900ဟာအခုအနတ္တတွေအကုန်အတ္တဖြစ်နေတာဗျာ36သောသွားတို့မှလည်းဒကာဓမ္မတို့ဘယ်ချောင်းမှအပြုတ်မခံနိုင်ဘူးဘယ်ချောင်းမှနာရကျင်တာကိုလဲဘယ်အကြောင်းမှသူတစ်ပါးကိုအလကားတက်တက်မပေးနိုင်ဘူးမဆွဲဘူးလားဆွဲအဲဒိဋ္ဌိပါရံဘယ်လောက်များလဲဘောကြကဲဒကာဓမ္မတို့ဒိဋ္ဌိဒိဋ္ဌိဆိုတော့အပေါ်ယံပြောတော့ဒကာအုပ်နင်းနေစီအခုတော့ရှေ့ကကြည့်မခံနိုင်နောက်ကကြည့်မခံနိုင်ဘေးကကြည့်မခံနိုင်အောက်ကကြည့်မခံနိုင်ထက်ကကြည့်မခံနိုင်မခံနိုင်တာဟူသေးဒီကားလို့ဆိုရင်ငါ့ဟာကြည့်မမခံနိုင်တာပဲသဘောကြအဲ့ဒါကြောင့်ဒကာရမတို့ငါဟာဆိုတဲ့ဥစ္စာတောင်မှဒကာရမတို့ငါငါကြည့်လည်းမခံနိုင်ဘူးငါဟာကြည့်လည်းဘာသွားပြီဆိုပြငါဟာလည်းနဲလားငါဟာကဒီမြေမြေကြီးမှာမြေကြီးတမုံဆိုလို့ရှိရင်ဖြင့်မြေတက်နေမှာမှုံနေများတယ်ဟုတ်လားအဲ့ဒီမြေပုံလေးတစ်ခုကိုလည်းတမုံမထိမခံနိုင်ကြလည်းငါဟာရှိနေဒါဖြင့်ဒိဋ္ဌိဘလောက်ကျယ်တယ်ဆိုတာပေါ်လားဒါဖြင့်ဒကာရမတို့အပေရောက်ကြောင်းမှပြန်သူကြောင့်ပဲဆိုတာသိလို့ဘုရားကသူ့အရင်ဖြုတ်กว่าဒါကြောင့်တတ္တယဝိယဝမတောတေချာမနောအမတ်ကေသက္ကာယဒိဋ္ဌိံဘာနာယသတောဘိက္ခုပြိပ္ပစီဟောရှာဘုရားတို့သူ့ဘွန့်ဒါဟောရှာတယ်ယဝလန်စုတော်ဖြည်းဖြည်းမှနှုတ်ရှင်နှုတ်กว่าသူ့အရင်နှုတ်ပြတယ်သက္ကာရိယရင်ဥကောင်းမိလောင်လာဖြည်းဖြည်းမှညင်ညင်နှိမ့်กว่าဒကာဓမ္မတို့သက္ကာရိယကိုဘာဖြစ်လို့သူဒီလောက်တော့အရင်အရေးကြီးရပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်ညာလွန်လို့အကျိုးပေးမှာဆိုဝါလွန်လို့ဆိုလိုက်မဆိုလိုက်တပည့်ကြတိရစ္ဆာန်တွေလုံးစုံကုန်ပြည့်နေတာဒကာရမတို့ဒိဋ္ဌုပါရံကြောင့်နာမရတယ်ဆိုတာသဘောကျမရရောက်နေတာတွေတိတ္တာတွေအိမ်နာရည်တည်ပြီးရည်တည်ပြီးနေတာတွေဒိဋ္ဌုပါရံကြောင့်ပဲဆိုတာသဘောကျ။ဒါရင်ဘဝများစွာတခါတည်းဒီမှာရည်လာပြီးဒီကလာဒီလင်ဒီသားကိုလှုပ်ကျွေးနေနေတာတွေကိုဒီသားသမီးတွေကိုလှုပ်ကျွေးနေနေတာတွေကိုငါမှမကျွေးဘူးကျွေးမလို့ဘယ်သူကပြောနေတာလဲ။ငါဟာလေငါမှမကျွေးဘူးကျွေးမလို့ဟောငါရဲ့ငါဟာရဲ့လုံးပြီးဒီကလာတခါတည်းဒကာရမတွေမှာဖြစ်နေတာတခါတည်းမဲ့မလန်းဖို့လန်းကိုရှာခွန်မပိတ်အောင်ပိတ်ထားတာလည်းဘယ်သူတို့ငါလည်းရှိနေပြန်တယ်ငါဟာဒီလည်းငါမွေးထားပြန်တယ်ငါဟာငါမွေးထားတော့မှငါမကျွေးလို့ရှင်ဖြင့်ငါဖွေးဖြစ်ကြီးရဲ့မဆိုဘူးလားဟုတ်တော့ဖွေးဖြစ်မှာကဒကာရမတို့အနည်းလေးနော်အပေကကြည့်တဲ့ဝေးတဲ့ဖွေးဖြစ်ရင်ခံကောင်းရအောင်မေးရင်းမိဗလားအဲ့တော့ဒကာရမတို့ဒါကြေတော့ကလည်းမင်းကွာလူစိတ်ကလေးများပေါက်ဆမ်းပါကိုသားကိုသမီးအမတ်တရားထားဆမ်းပါအမတ်ရကြပါလေသက်ကရေးကြီးတော့ဟောကောင်းများရင်းမိဗလားကိုသားကိုသမီးရဲ့လည်းများအမတ်ကလေးများထားဆမ်းပါဦးကွာဒီလိုမှမသားလို့ရှင်လူတလိဆံပြင့်နေရောမယ်ဆိုတော့အန်သူတလိဆံပြည့်တယ်ဆိုတာတော်တော်သေးအပဲတော့ရမှာရင်းမိဗလားဒါပြန်ဓရမတို့သက္ကာရတ္ထိဟာတပြင်းတရားတဲ့အရေးကြီးတဲ့သူပြီးဘုရားကယမလန်စုဥကောင်းမီးလောင်ဓာတ်တဲ့ပုံမူပြီးဒီကလာသူ့တုတ်ပယ်ရမယ်ဆိုတော့ဟောတဲ့ဟောတဲ့ရှင်းမလားရှင်းပါဘူးအဲဒါကြောင့်ဒါကလည်း60ကျော်ပြီဒီသမီးနဲ့ဒီသားနဲ့ဒီမီးနဲ့ကိုနှုတ်ယူဆောင်ပါရင်ကိုကြီးဆောင်ပါရင်ငယ်တုန်းကလည်းဆောင်မခဲ့ပါဘူးထပ်ဖို့လည်းကျွေးခဲ့ပါဘူးသိက္ခူကိုယ်ကိုယ်နဲ့လှုပ်ခဲ့ပါဘူးတော့ပါတော့ရပ်ပါတော့ဆိုတော့ဒိဋ္ဌုပါဒံကရှိမရနိုင်ဘူးဗျာဘောအဘုံရုံလည်းမကောင်းဘူးကာလည်းမကောင်းဘူးအားလည်းမကောင်းဘူးမကောင်းဝင်မဲ့လည်းဆောင်မပြီးဒီကရယူကြီးဆိုတာထိုင်ပြီးဒီကလာဒိဋ္ဌုပါရနဲ့နေလဲတော်သေးတယ်ဒီလိုဖြစ်နေရအိမ်ကမြင်ထုတ်လို့မရတာရင်းမိကြဘာဆွဲနေတာဩငါ့ရင်ငါမရှိရှင်းတဲ့ပုဂ္ဂိုလ်ဖြစ်ကြည့်
ဘယ်နဲ့တော့မြတ်ဒိဋ္ဌိပါရံလေးရိပ်မိကြဗလားဩငါပြန်မရှိခက်ချီရဲ့ကိုဩမငါရှိနေသေးလို့တောတုံပြီငါမရှိရင်ပါတော့ဩငါမရှိပါဘူးစိတ်တိုင်ချပါရဲ့တော်ရကြဒီဒိဋ္ဌိငါရိဟုသောဒိဋ္ဌိဆွဲတာနဲ့ငါမရှိရပါဘူးပယ်ရောက်ပါလိမ့်မယ်စိတ်သာချနေတဲ့အာရမကငါမရှိခက်ပါလိမ့်မယ်လို့လုံးမင်းနဲ့ခက်မဲ့လူကနောက်မှကိုကရင်ခက်မှာသဘောကျဒါပြန်ကအာရမတို့ဒီအိမ်ကလူတွေဟာဒီသက်ဒီရွယ်ကြောင့်ဒီသက်ဒီသမီးဒီမိဒီမိဒီအိန္ဒိယဒီမြင်နာကမခွာနိုင်တာတွေတကားကြွယ်စဉ်းစားတာသဘောကျဘာလို့ကြောင့်တချို့များကအာရမတို့အိမ်မှာမိုးလည်းမရှိဘူးကားလည်းမရှိဘူးခြားတွေကလည်းသွားလို့ဘုရားဟိုနေရာထိဆောင်ကိုဒီနေရာထိဆောင်ကိုဟာရွှေပါတော်လားဆိုတော့အိုမိဘများကောင်းချသွားတာလေဒိဋ္ဌုပါဒမှာမလားဘူးလားဘလောက်များဆိုးတယ်ဆိုတာကောင်းလို့ခင်တယ်လားမကောင်းမင်းနဲ့တော့မကောင်းလဲခင်တာမကောင်းလဲဒီနေရာဆွဲလန်းတာပဲနော်ကောင်းလဲဘာလို့ပါလဲဒိဋ္ဌုပါဒံဆိုတာရင်းမိဗလားခိုင်းဒါပြန်ဒီတိုင်ကလေးကြောမှချူပေးတယ်ဒီနေရာလေးရွှေ့မိမှာပဲနေရာကြတယ်ဒီနေရာတော့ဘလောက်ပေးပေးမရောဘူးဘာရောဗျအမလေးကြောက်ရရေးပါလားသေတဲ့ဒီနေရာပေါ့ဗျာအဲနောက်တစ်ခါပြန်ဖြစ်တော့အဲဒီနောက်တစ်ခါဒီနေရာပြန်ဖြစ်တော့အရင်လူတော့မဖြစ်တော့ဘူးအိမ်မြောင်လို့ကြွက်တော့ပဲဖြစ်တော့သဘောကျဘုရုကဖြစ်နေတာလားကဲဒါပြန်ဒကာရမတို့ဘာလို့ကြောက်လို့ဒိဋ္ဌုပါရံဖြုတ်ရလိမ့်မလို့အခုတည်းကဒကာရမတွေမှာအိုလည်းမအားနာလည်းမအားသေလည်းမအားသေကနည်းလည်းမအားဘူးအိုရမအားတာကတော့ဒကာရမတွေသိတဲ့တိုင်းနဲ့အိုပေမဲ့လည်းကိုကြီးဆောင်ပါခြင်းပါသေးတယ်နှုတ်ကြီးဆောင်ပါခြင်းမပါဘူးလားဒိဋ္ဌုပါရံဘလောက်ကြီးကျယ်တယ်ဆိုတာသဘောကျသေကနည်းကိုတင်မှာရင်းမရှိဘူးနာရှိတုံးကိုသွားပြည်တဲ့တောင်းကြီးငါရှိနေခဲ့လိမ့်မယ်အမလေးဒိဋ္ဌုပါရဟံကိုယ်တို့ဗျာဒိဒုက္ခကြီးရောက်နေတာကိုဒုက္ခသစ္စာပါလားလို့နှလုံးသွင်းခိုင်းသလားငါမရှိခဲ့လိမ့်မယ်လို့ပြောခိုင်းသလားအမလေးကြောက်ရရကြီးပါလားဓမ္မကဘုရားပြောခိုင်းတာလားအဲ့ဒါတေဂံကြီးများမှားရမြရေးမှနေလိုက်သေးတယ်ဘုရားရေးခိုင်းတာပါလေဘုရားရှင်မဘယ်လောက်ရှိတယ်ဘယ်ဝရှင်မဘယ်လောက်ရှိတယ်ဘယ်မှာနေမျိုးရှိတယ်အစရှိသေးတဲ့လူကြီးပြည်ပြည်ဒိဋ္ဌုပါရံတွေကလာလိုက်တဲ့ဖြစ်ချင်းနဲရလားရှင်တွေမျိုးတွေပြတ်ကုန်မှရရယူစရာတွေဟာခက်ကုန်လိမ့်မယ်ဆိုပြီးဒိဋ္ဌုပါရံသာသေကံကြီးနဲ့ဒိဋ္ဌုပါရံသာလာတာပဲအင်းပြာတိပိဒုက္ခမရဏံပိဒုက္ခဆိုပြီးဒုက္ခသစ္စာကြီးများငုံ့ွန့်နေမင်းမလားအောင်းမေတော့မဟုတ်သေးဘူးငါမရှိကုန်ခက်ကုန်လိမ့်မယ်ငါနဲ့တော့မသိတာတွေဘုံကြီးကြံနေတဲ့ခဲရေးချက်ချွတ်ကြဟာဘာခိုင်းတာတုံးကြောက်ဟုတ်မှာဟုတ်ပါ့ကြောက်စရာမကောင်းဘူးလားအဲဒီကနေ့မှဒကာရမတို့အပယ်သွားမဲ့ဥစ္စာကိုအရင်ဆုံးကလုပ်ခဲ့တာလေဒိဋ္ဌုပါဒံလေးအားမရတဲ့နဲ့ဒီကနေ့ဖြစ်ဆက်ယူသွားပြီးမပြန်နှားသွားမယ်လို့လုပ်လိုက်ပြီဒီလေးပဲမရောက်ဘူးလည်းရပါဘူးဟာနှိမ့်ချပြောတာမဟုတ်ဒိဋ္ဌုပါဒံဆိုးတာကိုပြောတာဒကာကျော်ရိမ့်နေပြီလားဘလို့ဆိုးလို့ဒါပြန်ဒီပြန်အကုသိုလ်တွေသာဆဲဆန်းပါဦးဗျာဒိဋ္ဌုပါရံရင်ဖြုတ်ကြပါလို့ဒကာကျော်ဘာလို့ ਆ ဒိဋ္ဌုပါရံရင်ဖြုတ်လိုက်တော့ဒကာရမတို့အပယ်လေးပါလွတ်တယ်ဆိုတော့တော်တော်နေရာကျပြီမဟုတ်လားကဲဒါဖြင့်အလုတ်တကအလုတ်ထဲမှာအရေးကြီးဆုံးလို့ကိုယနေ့စပြောပါတယ်ဆိုတာဒကာရမတွေသိကြပါဘူးဘာအရင်လောက်ရမလဲဘုန်းကြီးသဘောဖရာကြီးစိတ်ထားနခုကလုံးရှင်းပြပါမယ်တကအောင်လို့နော်ဒိဋ္ဌိရင်ဖြုတ်ပြီးသူတာသာကောင်းဒိဋ္ဌိကိုရှေ့ထားဖြုတ်ပြီးတော့မှလူတန်းတယ်လို့အမှန်တန်ကောင်းမင်းမဒိဋ္ဌိပါတဲ့လူဆိုလို့ရှိရင်ဖြင့်တခါတယ်ဒကာရမတို့မတ်ဖို့တားချတယ်သုတိတော့မတားဘူးဒီနေ့ကတခါပြောတယ်မဟုတ်လားဒိဋ္ဌိပါတဲ့လူအိမ်မတ်ဖို့ကြရောက်ကြလားအင်းသုတိတော့ဒိဋ္ဌိတတ်တယ်ကဘာကြကဒိဋ္ဌိပြုတ်ပြီးတဲ့အခါကျလို့ရှိရင်နာသုတိလည်းမတားဘူးနိဗ္ဗာန်ရောတားပါဘူးဒါပြန်သူရှေ့ထားလို့ရမှာလားနောက်ထားလို့ရမှာအဲ့တော့တရားကျွဲတော့ဩအရေးကြီးတယ်ဆိုတော့ပေါ်လာမပေါ်လာဘူးလားခိုင်းတာပြန်ဒိဋ္ဌိပဲနေရာဆွဲကြုံလို့မေးဖို့မလိုဩဒိဋ္ဌိဆွဲတာတရားဓမ္မတော့ခန္ဓာ၅ပါးမှာဆွဲတယ်ဘယ်မှာဆွဲ
ခန္ဓာ၅ပါးဆွဲတယ်ဆိုတော့ဒကာဓမ္မတို့ဒါမှတ်ထားရတာကိုဒါရှေ့နားမှာပြထားတာပါပါလိမ့်အဲ့ဒီခန္ဓာ၅ပါးမှာဆွဲတယ်ခန္ဓာ၅ပါးပဲလည်းများဆွဲသလုံးလို့ဆိုလို့ရှိရင်ဖြင့်ငါမကြည့်နဲ့လာပြီငါမကြည့်နဲ့ဆိုတော့သူအစင်းရုပ်ကိုငါလုပ်ငါမကြည့်နဲ့ဆိုတော့ဟိုကဒကာဓမ္မတို့ဥသေးကြည့်ရလားအစင်းကြည့်ရလားဖြူတာဖြင့်ဖြူတဲ့အသားရည်အရှင်းပေါ့ဗျာညိုတာဖြင့်ညိုတဲ့အသားရည်အရှင်းမကြည့်ကြဘူးအဲ့ဒီအရှင်းရုပ်ကိုဒကာဓမ္မတွေကငါမကြည့်စမ်းနဲ့ဆိုတာအရှင်းရုပ်ကိုငါလုပ်တယ်ယူပက္ခဏာဘာလုပ်လိုက်ပါသဘောကျအဲ့တော့ဒါရင်ယူပက္ခဏာကိုလည်းဒိဋ္ဌိကဆွဲတာဒါဖြင့်ယူပက္ခဏာဆိုတဲ့အရှင်းရုပ်ကိုဒကာဓမ္မတွေကအရှင်းရုပ်လို့လည်းမသိအနိစ္စလို့လည်းမသိဒုက္ခသစ္စာလည်းမသိသေးသေးကာလပတ်လို့ဖြင့်ဒီငါကမခွာဘူးခွာပါခွာပါသဘောကျပြီနော်ကဲတခါတော့ဗောင်ဝေဒနာဝေဒနာဆိုတော့တခါကျတော့ဓမ္မင်းလေးပါလေးစာကောင်းတဲ့အခါကျတော့အင်းဝမ်းပါရဲ့လားလို့မေးရင်မင်းပြောပါတခါသေးကစာကောင်းတဲ့အခါဘာဖြစ်လို့လဲငါစာကောင်းလို့ဝေဝမ်းမသာရသေးတယ်ဒီနေ့ကတော့ငါခက်ကြီးกว่าတနေ့ကတော့ဘာစားစားခါနေတာပဲအခုတော့ပြန်ငါဘာစားစားချိုးတာပြီဟင်အဲဝေဒနာကိုဘာဆွဲလိုက်ပြငါစားကောင်းတာပြန်သဘောကျအေးငါမပြောရင်ခက်လိုက်မယ်ငါမပြောရင်ခက်လိုက်မယ်ဒီကလေးတွေကကိုယ့်ဟာသူ့ဟာရယ်လို့သိတာမဟုတ်ဘူးဟောငါပြောလိုက်တယ်အခုတော်တော်သေးတယ်ဆိုတော့မှတ်ထားတာလေမှတ်ထားတဲ့ပညာလေး तू ပြောလိုက်တော့တဲ့မပေါ့ဘူးလားအဲ့ဒါကြပညာကိုငါခြံလိုက်တာငါပြောရင်အလွဲပေးလိုက်ပါဒါကသူကတော့မှတ်တာမှတ်တာကကလေးကအလွဲပေးသေးရလားမပေးဘူးလူကြီးကငါမှတ်တာတော့ဗျအဲ့ဒါကြောင့်ငါမရှိခဲ့မယ်လို့ပြောတာဒါပြောတာအင်းပညာကငါရွှဲနေသဘောကျဒီဟာလေးတွေသူတို့ကပြစ်ထားလိုက်မယ်ဒီဆိုင်မှာသူတို့ပြစ်ထားလိုက်မယ်ဆိုလို့ရှိရင်ပြင်ဒီဖိုးနဲ့ဒီဆန်နဲ့ကတ်ထားတာတောင်မှတဲ့အောင်မယုံနိုင်ဘူးငါများမရှိဘယ်နဲ့လုပ်မလို့ခုကြည်စံသူတို့ဆွဲရံပြီးပေးလိုက်တဲ့ဆာအလွဲကြီးဒီငါရှိလို့ခုပြင်ပေးလိုက်လို့ဒါတော့သွားသေးတယ်ကိုမှတ်ထားတာလေငါချင်းနေပညာကိုပါချင်းနေစေတနာကိုငါချင်းနေနေရကဒကာဓမ္မတွေအများကြီးရှိပါသေးတယ်တဲ့စေတနာငါချင်းတာကငါသွားငါသွားကျင်ရမည်သွားကျင်သွားလို့ရတဲ့ခဏကစေတနာပြအဲ့ဒါငါသွားကျင်ရမည်ဆိုတော့စေတနာကိုငါမစိုးဘူးသဘောကျအဲ့တော့ဘုရားဓမ္မတို့ငါဝန်းတာလိုက်တာငါဝန်းနေလိုက်တာတခါပြီးမပြောကြဘူးငါဝန်းနေတယ်နင်တို့ကငါဝန်းနေတယ်အမလေးဒေါမနကငါဆွဲပြန်နင်တို့ကြော်ရယ်ကြွယ်ရနေပြီးကြည့်ရတဲ့ခါကျတော့ငါဝန်းတာပါတယ်ဆိုတော့ဝန်းတာတာကလောဘလောဘစိတ်ကိုငါဆွဲလိုက်ပြန်ဆိုတော့ခန္ဓာငါးပါးကိုဘာကြီးဆွဲနေမာကြီးဆွဲနေတော့ခန္ဓာငါးပါးနဲ့ရှားထားတဲ့ပစ္စည်းတွေကြတော့ငါဥစ္စာဖြစ်ခန္ဓာငါးပါးငါဆွဲလိုက်တဲ့သူရှာထားတဲ့ပစ္စည်းတွေကြတော့အဲ့တော့ငါနဲ့ငါဥစ္စာငါမပြုတ်သေးငါဥစ္စာပြုတ်ပါအဲ့ဒါကိုဒကာဓမ္မတွေကငါမဟုတ်ငါဥစ္စာမဟုတ်ဆိုပြီးဒီကလာညံထဲမှာရှင်းထားရစွန့်ရမယ်လို့မဆိုပါဘူးငါမဟုတ်ငါဥစ္စာမဟုတ်လို့သိထားရအဲ့ဒါကိုတဲ့ဒကာဓမ္မတို့သုံးမြတ်ဖြစ်အောင်ကြည့်ထားပါလို့မောဂရာဇာရာမဟောထားတဲ့နေရာအမှန်တင်ရှားပါတယ်သဘောကျပုံရတော်လောကအဝကတုမောဂရာဇသရာသရောအတ္တ ानु ဒိဋ္ဌိဥပိ္ပဇာဧဝံမေစုသရောတိယဧဝံလောကံအဝခန္ဓာမေစုရာဇနပတတိဆိုပြီးသုတ္တနိဗ္ဗာန်ပါဠိတော်များမသေးချာဟောတာအဲ့ဒါဖြင့်ဒကာဓမ္မတို့ငါငေါ့စာပြုတ်မှသာရင်ဒိဋ္ဌိကပြုတ်မယ်ဒိဋ္ဌိပြုတ်မှဒိဋ္ဌိပါရံကဘယ်နဲ့တော့ဒါဖြင့်အဲ့ဒီငါငေါ့စာကိုငါငေါ့စာမဟုတ်ဆိုတဲ့သုံးမြတ်ဖြစ်အောင်လုပ်လိုက်ပါသဘောကျဒါပြန်သုံးမြတ်ဖြစ်အောင်လုပ်ပါလို့ဆိုတော့ဒကာဓမ္မတို့ရုံဏ်ကွဲယူနဲ့ဒကာအုပ်မပြီးသေးဘူးဖြစ်ပြတာကိုမြင်မှသာလင်တဲ့ညာတပရိညင်းနဲ့မပြီးသေးသီရဏပရိညင်းဆိုတဲ့ဖြစ်ပြတာကိုမြင်မှသာတော့ဩငါငေါ့စာမဟုတ်လို့ဖြစ်ပြီးပြတ်တာဘူးငါငေါ့စာမဟုတ်လို့ငါငေါ့စာမဟုတ်လို့အဲ့ဒီကဲတော့ဖြစ်တဲ့မြင်မှသာရင်သူကတိရဏပရိညင်နဲ့ငါငေါ့စာဆိုတဲ့ဒိဋ္ဌိကပြုတ်အတ္တနဲ့အတ္တနိယပြုတ်သဘောကျဒါနဲ့ဗေဒဃာရမတို့ခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းဖြစ်တဲ့မြင်အောင်ကြည့်လို့ရှိရင်ငါငေါ့စာဘယ်နဲ့နေလဲအဲ့ဒါကြောင့်
ဒကာဓမ္မတွေဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ယူစိတ်ကလေးတွေပေါ်လာရင်ငါဟောက်စာကြီးဖြုတ်ခိုင်းတယ်တပည့်ကြအဲရုပ်ကလေးတွေပေါ်လာလဲဘာဖြုတ်ခိုင်းတာအဲ့ဒါဘာဖြစ်လို့ဖြုတ်ခိုင်းတာကောင်းလို့မေးတဲ့အခါကျတော့ငါဟောက်စာဖြုတ်လိုက်လို့ရှိရင်သုံးညတဓမ္မဖြစ်သွားပြီသုံးညတဓမ္မဆိုတာငါမှလည်းစိတ်သုံးတယ်ငါဟောက်စာမှလည်းအဲ့ဒါဘာခေါ်ကြအဲ့ဒါဒါကြောင့်ပုံမြသောလောကအောက်ဝဲခတူသဘောကြသုံညတဒီကသုံညတဖြစ်မှာဟိုသုံညတနိဗ္ဗာန်ရောက်မှာဗျာယုံနာကသုံညတဖြစ်ပါမှာနိဗ္ဗာန်နေဦးသောသုံညတနိဗ္ဗာန်ရောက်မယ်ဒီကသုံညတမဖြစ်ရင်ဟိုကသုံညတနိဗ္ဗာန်ရောက်ချင်လို့မဟုတ်ပါဘူးဩဒီလိုအဆက်ပါလားဆိုတာလည်းယနေ့ရေးမိရမယ်ယုံနာကသုံညတဖြစ်ခဲ့သောနိဗ္ဗာန်သုံညတကိုရောက်ကိုမရောက်နိုင်ဘူးရှင်းမလားဒါဖြင့်ဒကာဓမ္မတို့အမှန်တန်ရေးကြည့်ဖို့ဆိုတာသဘောပါဒါဖြင့်ရုပ်ပေါ်လဲဖြစ်ဖြစ်ရှိပါဝေဒနာပေါ်သိညာပေါ်အဲစိတ်တွေပေါ်အဲကြိုက်တာတစ်ခုခုရှုအကုန်သူနဲ့တူကဖြစ်ပြဖြစ်ကြပါပဲဒါကြောင့်ပြင်ဆက်ခန္ဓာအိ္ိဆာဆိုတော့တစ်ခုအိ္ိဆာဖြင့်ဉာဏ်အိ္ိဆာပဲကွာသဘောကြဒါဖြင့်ဒကာဓမ္မတို့တစ်ခုခုဖြင့်စိတ်ကြရင်စိတ်ကြည့်ဖြစ်တဲ့ရှိကြ။ဝေဒနာကြရင်ဝေဒနာရှုလိုက်။အာဘာမတပည့်တော်မရှုရင်ပြပေါ်လေသေးဒုက္ခသစ္စာရှုမယ်ဆိုရင်လည်းဖြစ်ပြမြင်ဒုက္ခသစ္စာမြင်တာပဲ။အဲ့ဒီလိုရှုနေလို့ရှိရင်ငါငေါ့ဥစ္စာမှမစိတ်သုံးသေးဘူးလေ။စိတ်သုံးလို့ရှိရင်ဒါသုံညတဖြစ်သေးဘူးလေ။အဲ့တော့အဲ့ဒီသုံညတမြင်လို့ရှိရင်ဟိုသုံညတနိဗ္ဗာန်ရောက်ဖို့ရာတကားအောင်အလွယ်ပဲ။ရောက်နိုင်တာပဲ။သဘောကြ။ဒါဖြင့်ဒီကသုံညတမဖြစ်ရင်ဟိုဘက်သုံညတနိဗ္ဗာန်ကိုဒါဖြင့်လေးစားစွာနဲ့ဒီဟာသုံညတဖြစ်အောင်ယုံနာကိုသုံညတဖြစ်အောင်လောက်ရလိမ့်မယ်လောက်မှဖြစ်မယ်ဆိုတာဖြစ်ရင်သမင်းမရမစားရအရင်ကြည့်ဒီသုံညတဖြစ်ဖို့အရေးကြီးသဘောကြ။သမင်းကငါရမစားရသေးမသေးသေးဘူးသဘောကြ။သုံညတမဖြစ်သေးလို့ရှိရင်ဖြင့်မေဦးမသိနိုင်တာခက်သဘောကြ။သုံးညတဖြစ်တဲ့ဒီနေ့ကျတော့ငရဲဟုတ်ကုန်သိမ့်တာရှင်းမလား gain တာဖြင့်ကျိုးစားရပါဖြစ်ပြနေအောင်ခဲရန်ဝတ္ထုကိုပြန်ဆက်ကြစို့ဒါရကကပြန်ပြီးဒီကလာမယ်ရှင်ရှင်ဘုရားခန္ဓာ၅ပါးကိုငါငေါ့စားလို့အရှင်ဘုရားစွန့်နေပါသလားလို့ညာကြီးတွေကအရှင်ဘုရားခင်မကကိုအမေးခိုင်းပါလေဘုရားဒါနဲ့ရှင်ခင်မကကအနာခံဘူးဗျအနာခံဆိုတော့ဒိဋ္ဌိထုတ်ပြီးသားမနေဘူးလေ။ကွာတဲ့ခန္ဓာ၅ပါးတော့ရှိပါတယ်တဲ့။နိဗ္ဗာန်မှမရသေးတော့ခန္ဓာ၅ပါးတော့ရှိတာပဲ။အခုလည်းဓမ္မနဲ့နိဗ္ဗာန်မရတော့ခန္ဓာ၅ပါးတော့မရှိဘူးလား။ရှိပါဘူး။သို့တော်တဲ့ငါငါခန္ဓာ၅ပါးကိုတစ်ပါးပါးကိုမှငါငေါ့စားတော့မစွဲပါဘူးလို့ယန္တိတွေလျှောက်ချီ။ဒီဒိဋ္ဌိထုတ်ပြီးပြီပြောလိုက်။ရှိပါဘူး။သဘောကျ။ဒိဋ္ဌိထုတ်ပြီးပြီလို့ပြောတော့ဒါကပြန်သွားပြန်တယ်နှစ်ခေါက်ရှိပြီနော်အရှင်မယားအရှင်တပည့်တော်ခင်မကစီကပြန်ခဲ့ပါတယ်ဗျာယုံနာခန္ဓာ၅ပါးတော့ရှိပါတယ်လို့သူပြောပါတယ်တို့တော်လည်းတပါးပါးကိုမှငါငေါ့စားတော့မစွဲဘူးလို့မှားလိုက်ပါတယ်ဗျာလို့ဆိုတော့ခေါင်းထဲလူမမေးပြန်တာကတစ်ခေါက်ငါငေါ့စားရှိသလားလို့မေးလို့ပြန်ပြောတာကတစ်ခေါက်ဆိုတော့ဒါကတည်းနှစ်ခေါက်ရှိတယ်ဒါနဲ့ယန္တိတွေက၃ခေါက်ရှိအောင်မေးခိုင်းဒါကတော့အောင်လို့ကွာတရားနာခြင်းလုံးတော့အဲ့ဒီရင်ဒီနေရာလေးမှာဓာတကမသွားခင်ဒကာဓမ္မတွေကမှတ်လိုက်ပါဘုကရှင်ခေမကကယုံနာ၅ပါးခန္ဓာ၅ပါးရှိပါတယ်တခုသောတရားမှာငါငေါ့စားလို့ तू မစွဲပါဘူးဩဒါဖြင့်ယုံနာခန္ဓာရှိတာတွေကိုငါငေါ့စားလို့မစွဲရဘူးလို့ဟောတာပဲဆိုပြီးရိုင်း60ကဒီမှာဓာတကပြောတဲ့စကားယူပြီးဒီကာလဒကာကျော်အထုတ်လိုက်သူတို့လည်းတော့တာပါတည်ကြဒကာဓမ္မတွေရိမ့်ပြီငဘောပုရုဇဉ်နေနော်ဒီအရှင်ခေမကကယုံနာဓမ္မကိုငါငေါ့စာမဆွဲဘူးလို့ပြောကြည်လို့ခေဓာတကကိုခိုင်းလိုက်တယ်နဲ့ဓာတကပြောတဲ့အတိုင်းယုံနာဓမ္မကိုငါငေါ့စာမဆွဲအောင်ကျင့်ရမလဲဆိုပြီးကျင့်လိုက်တယ်နဲ့ပဲဟိုမှာလဲငါငါဖြစ်ဖြစ်ဒီကိုမြင်ဖြစ်ဖြစ်ဒီမုန်းပေါ့ဗျာဖြစ်ဖြစ်ဒီဒုက္ခသစ္စာမြင်ပြီးဆုံးသွားတဲ့ခါကျတော့ဟိုမှာလဲရန်ကြီး60တော့တာပါတည်ကြကြည်ဒန်းကဓမ္မတို့ဘယ်တရားနာရလို့တုံးဆိုတာကရေးမိငါငါဥစ္စာဖြုတ်တဲ့တရားနာရတာနဲ့သောတာပန်ဒီသွားတယ်
သဘောကျလားဘာလူလို့ဘာဖြစ်ဟုတ်သေးရလားယုံနာခန္ဓာ၅ပါးကိုဘုရားငါငါဥစ္စာမဆွဲပါဘူးလို့ပြောတာတဲ့ယန္ဒီတွေကလည်းဒါရကပြောတဲ့အတိုင်းငါငါဥစ္စာမဆွဲပါဘူးလို့ခေမကကပြောလိုက်တဲ့အတိုင်းသူတို့ကြင့်ကြံလိုက်တာနဲ့သူတို့လည်းဘာဖြစ်အဲသောတာပန်ဖြစ်ခြင်းငါငါဥစ္စာပြုရင်ဖြစ်တယ်သိကြပါလားသောတာပန်ဖြစ်ခြင်းဒါပြုလိုက်လို့ရှိရင်ပြင်သောတာပန်လို့ခေါ်ဒါပဲရှိအဲဒီမှာယန္ဒီ60ဒီတကားဦးကြီးတရားတော်နာတာမဟုတ်ဘူးနော်။ဘုရားတရားတသိဉ္စူလာတဲ့ဈေးကမှတသိဉ္စနာယူလာနဲ့သောတာပန်ဖြစ်တယ်။အဲမနာရပဲနဲ့လည်းသောတာပန်မဖြစ်နိုင်ဘူး။ရိပ်မိပြီနော်။ဒါနဲ့ယန္တိတွေကသူတို့လည်းသောတာပန်တည်တာသိကြ။သူလည်းဟန်ကြပြီ။သူတို့လည်းအမနာဟောကောင်းတဲ့ပုဂ္ဂိုလ်တူတယောက်။ငါတို့စီကြွပါပင်းရမှလည်းသူကမမာဘူး။သူစီတို့တွားတရားနာရမှလည်းသူကြောင့်ကချင်းချင်းလေးတို့ကလည်းဝါရှိတယ်။ဆိုပြီးကလည်းဒါရကပဲတတ္တိယချင်းပြန်လွတ်မယ်ဆိုပြီးဒါကတည်းပြန်လွတ်ပြန်ဒါရကသွားရုံกว่าရှင်ခေုံကရှိသွားလိုက်ပါဦးငကာဟုတ်ရှိတဲ့ခီးသွားမေးကြည့်စမ်းပါဦးกว่าယုံနာဓမ္မတွေကငါငေါ့ဥစ္စာတော့မဆွဲဘူးလို့ပြောတယ်ငါငေါ့ဥစ္စာလို့မဆွဲဘူးလို့ပြောလို့ရှင်ပြန်အရှင်ဘုရားရမ်းတာဖြစ်ပလားလို့မေးခဲ့ဒီအကွက်ကြကြမေးတာဒါကဓမ္မလို့ဒါရန်ကြီးတွေကမေးခိုင်းနေနော်ဒါနဲ့ရှင်သာရကကငောင်သွားပြန်တယ်ဗောဗျာ၃កောက်ရှိသွားပြီအရှင်ဘုရားရန်ကြီးတွေကလွတ်လိုက်ပြန်တယ်ဗျာအရှင်ဘုရားကယုံနာနှမကိုခန္ဓာ၅ပါးကိုငါငေါ့ဥစာလို့မဆွဲဘူးလို့အရှင်ဘုရားပြောလိုက်တာကိုတပည့်တော်ပြန်ပြောတော့ရန်ကြီးတွေကကိုတစ်ချက်မှားလိုက်ပြန်ပါတယ်ဘုရားတစ်မျိုးအရှင်ဘုရားကငါငေါ့ဥစာလို့မဆွဲတော့ဘူးလို့ဆိုလို့ရှိရင်အရှင်ဘုရားရမ်းတာလားလို့အမေးခိုင်းပါဟောမမရဲ့နဲ့တကအောင်ဖြင်းနေရတာကြာ။ဘွာတဲ့။ဒါတကမင်းလည်းပြန်ရသွားရတာဒီလည်း၃កောက်ရှိပြီတဲ့တို့ဆိုလည်းသွားပြောလိုက်ပါဦး။ယုံနာနမတွေတော့ဖြင့်ငါလိုလိုတော့ချင်းနေသေးတယ်တဲ့။ငါအစ်စ်လိုတော့မချင်တော့ဘူး။နှစ်ချက်စီလိုက်တယ်ဒီတစ်ခါ။ဒါသတိဌာနာတော်မှာဒီတရားမှာဒါလိုရင်။ယုံနာနမတို့ငါလိုလိုတော့ချင်းနေသေးတယ်။ငါတကယ်ဖြစ်တယ်လို့တော့မယူတော့ဘူး။ဆိုတော့ဒိဋ္ဌိငါတော့ပြုတ်ပြီ။မာနငါကြံနေသေးတယ်ပြောလိုက်။ရိပ်မိသလား။ပါတယ်လို့။ဣမေသူပြန်စဒုက္ခံတယ်သူ။ဤဥပါရဏခံတယ်သူ။ဤ၅ပါးသောခန္ဓာတို့၌အဓိကတာငါလူလူတော့ရှင်နိုင်ရှင်နေပါသေးတယ်။အဟံပါဏအာမနာသမီးငါဟူရကနတမနုပတ္တိမရှိဘူးငါလိုလိုတော့ခြင်းနေသေးတယ်ငါလိုတော့မရှိတော့ပါဘူးဒီအိဗယ်ရင်းမိဗလားငါလိုလိုခြင်းနေတဲ့အချင်းကလေးကတော့ကြံသေးတယ်ငါအစ်စ်လားဆိုတော့ဒီလိုတော့မရှိတော့ရင်းမိဗလားဒါဖြင့်ငါလိုလိုတော့ခြင်းရမရှိပါသေးတယ်ပဲငါအစ်စ်တော့ဖြင့်မဟုတ်တော့ဘူးလို့ရန်ကြီးတွေသွားလျှောက်သွားသဘောကျဒါဖြင့်သူဟာသောတာပန်တရားကအနာဂံတည်လို့သူအနာဂံယံလို့စောစောကပြောထားတယ်။အဲခေမကကအနာဂံယံကခေရိကငါယုံနာနမခန္ဓာ၅ပါးကိုငါလိုလိုတော့ချင်းနေသေးတယ်တဲ့။ငါအစ်စ်လိုတော့ချင်းမရှိတော့ပါမမှတ်တော့ပါဘူးလို့ဖြေလိုက်တာအဲ့ဒါသွားရှက်ဖြစ်กว่า။သဘောကျလား။အဲ့တော့သူပြောလိုက်တဲ့စိတ်ထားအာဘောဓာအနာဂံကပြောလိုက်တဲ့စိတ်ထားသဘောဓာတကယ်ကျွယ်သိဘူးလားယုံနာမှာသူဘယ်လိုလိုရှင်းသေးတယ်ငါတကယ်ဟုတ်တယ်လို့တော့ငါတကယ်ဟုတ်တယ်လို့တော့မယူဘူးတဲ့ငါလိုလိုတော့ရှင်းတော့ရှင်းနေသေးတယ်သဘောကျဒါဖြင့်ဒီလေးပဲရှင်းသာမာရကဓမ္မတွေပါတယ်တော့မာနငါကြံသေးတယ်ဒိဋ္ဌိငါဒိဋ္ဌိငါမကြံတော့ဘူးသဘောကျဒါဖြင့်ငါဓမ္မတို့ဒီလေးပဲလေးဟာကအန္တာကံကဖြေတာဖြစ်တော့ကြောင့်ခမည်းတော်လေးစောစောမှတ်ရမယ်။မာနငါကပါလေ။ကြံတယ်။ဒိဋ္ဌိငါကတော့ဒိဋ္ဌိငါကတော့ပြုတ်သွားပြီ။သဘောကျလား။ဒါပြန်ဒကာဓမ္မတို့ဩမာနငါနဲ့ဒိဋ္ဌိငါဒီဘယ်သူကချက်ပါလိမ့်မလဲလို့မေးတော့မာနပုံချက်။ဒိဋ္ဌိကအောက်မက်ကဖြတ်ချိုင်။မာနကဖြတ်နိုင်ရလား။အောက်မဲ့သုံးပါးကမဖြတ်နိုင်ဘူး။မာနကသာမဆိုးဘူးလား။အဲ
ဆိုပင်ဆိုညာတော့လေအဲ့ဒီမာနကအပေကြတဲ့မာနမဟုတ်ဒိဋ္ဌိကြောင့်လားအပေကြရင်းမိလားအင်းဒါဖြင့်ဒကာဓမ္မတို့စဉ်းစားပါဒိဋ္ဌိငါအရင်ဖြုတ်လိုက်လို့ရှင်မာနငါဟာကြံမင်းကြံညာတော့လေအပေလေးပါးတကားပိတ်ပြီးဒကာလာနေလို့ဆိုရင်တော့မရှိဘူးသို့တော်သူ့မှာတော့ဖြင့်ရန်ကြီးတွေကရဟန္တာလားလို့မေးလို့သူဟာရဟန္တာမဟုတ်ပါဘူးခြေလိုက်ခင်မကရဟန္တာလားလို့ဒါတကအမေးမခိုင်းဘူးလားအမေးခိုင်းတဲ့အခါကျသူတော့ရဟန္တာမဟုတ်ပါဘူးတော့မဟုတ်ပင်မဲ့ခန္ဓာ၅ပါးအပေါ်မှာတော့ငါလိုလိုတော့ထင်းနေသေးတယ်ငါအစ်စ်ဖြစ်တယ်လို့တော့ तू မရှိတော့ပါဘူးမယူတော့ပါငါလိုလိုတော့ပါတယ်ငါအစ်စ်ဖဲလို့တော့လေအဲ့တော့ငါလိုလိုအချင်သာရှိပါတော့တယ်ဒကာရမတို့ငါအစ်စ်ဖဲလို့ဆိုတာတော့မရှိဘူးဆိုတော့ဒိဋ္ဌိတော့ပြုတ်တယ်မာနတော့မာနကြံသေးတယ်လို့ तू ပြောလိုက်ရေးမိလားဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမာနကြံတာကိုဘုန်းကြီးကတော့ပြည့်မစုံဘူးဒိဋ္ဌိအရင်ပြုတ်စေခြင်းနဲ့ဆိုတာဒီဝတ္ထုခေမကတော့ဝတ္ထု၆တဖြင့်ဒကာအောင်ရေးမရှိဘူးအပေလေးပါးချတာကမာနကချတာလားဒိဋ္ဌိကချတာသဘောကျဒါဖြင့်ဒကာရမတို့ဒိဋ္ဌိချုပ်ဖို့အရေးကအမှန်အရေးမရှိဘူးအဲဒိဋ္ဌိချုပ်ဖို့အရေးကတပည့်တို့ဘယ်လိုပြောအောင်မအောင်လို့မမင်းနဲ့တော့ဖြစ်ပြတာမြင်မရှိစိတ်မြင်စိတ်ဖြစ်ပြမြင်လဲဒိဋ္ဌိပြုတ်တာပဲဝေဒနာဖြစ်ပြမြင်လဲမြင်ဆိုတာကမီးလေးလင်းလာလိုက်သေသွားလိုက်ဒီမြင်မျိုးမဟုတ်ဘူးအဲအခုဖြစ်တဲ့တရားလေအခုမရှိဘူးသိရင်ပြီးတာစိတ်ကလေးကလည်းအခုဖြစ်တယ်အခုမရှိဘူးဝေဒနာလေးကလည်းမရှိဘူးဆိုတော့ညာနဲ့ပြိနေပြီးတာရေးမိကြလားညာနဲ့သာဖြစ်နေပြီးပေးပါဒကာဓမ္မတို့ကဒိဋ္ဌိပြုတ်နေတာပဲရှင်းမလားအဲ့တော့ဒိဋ္ဌိပြုတ်ဖို့ရာရေးရခဲရင်မလားဒါဖြင့်အပေတရားကိုပွင့်နေတာဒိဋ္ဌိမပြုတ်ရင်ပွင့်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်အပေတရားပိတ်သဘောကျဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိဟာရှင်းဥစွာရေးကြီးတယ်လို့ခဏခဏသတိပေးတာလဲဒကာသိရှင်းမိရှင်းမင်းတော့ကဲအခုအဖြေကဘယ်လိုထွက်လာတော့လို့မေးတဲ့ခါကျတော့ဒါကအမေခိုင်းနေရန်ကြီးတွေကသုံးကောင်းမြောက်နော်အရှင်ဘုရားငါငါဥစ္စာလို့မဆွဲလို့ရှင်ရှင်ခေမကအရှင်ဘုရားကရဟန္တာလားလို့မေးလိုက်မေးလိုက်တော့ငါရဟန္တာမဟုတ်ဘူးဘယ်လိုအဖြေတာလဲရှင်ခေမကငါရဟန္တာမဟုတ်ဘူးတဲ့ရဟန္တာတော့မဟုတ်ပါဘူးတဲ့တို့တော်လဲငါခန္ဓာ၅ပါးကိုတဲ့ငါလူလူတော့ရှင်တော့ရှင်တယ်တဲ့ငါအစ်စ်ဖြစ်တယ်လို့တော့ငါမြူတော့ဘူးတပည့်ကြငါလိုလိုတော့ငါအစ်စ်ငါပဲလို့တော့အစ်စ်ငါပဲလို့တော့မယူဘူးဆိုတော့ဒိဋ္ဌိငါပြုတ်တယ်မာနငါအဲ့ဒါဖြေလိုက်တာအဲ့ဒါရှင်ခေမကကပြန်သွားတကယ်ဗျာတဲ့အရင်ကြီးတွေကအရင်ကြီးတွေကမေးခိုင်းတဲ့အချိန်တပည့်တို့သွားမေးပါတယ်ရှင်ပြားကငါငါ့ဥစ္စာပြုတ်လို့ရှင်ရန်တာလားလို့မေးတော့ "तू ရန်တာမဟုတ်ဘူး"လို့လည်းတာဝန်ခံပါတယ်။သဘောကျ။အဲ့ဒါရန်တာမဟုတ်ဘူးဆိုတာလည်းတာဝန်ခံတာသိလိုက်တဲ့ဖြင့်ဒကာရမတို့သောတာပန်သရကအနာဂံဖြစ်တယ်လို့ तू ပြောတယ်။ရှင်းမလား။သောတာပန်သရအနာဂံတော့ तू ဖြစ်ပါတယ်တဲ့။တို့တော့ရန်တာတော့မဟုတ်ဘူး။အခု तू ကြားနေတာလည်း तू ရှင်းမပြဘူးလား။ခန္ဓာငါးပါးရှိလိုက်တဲ့အခါငါလိုလိုတော့ချင်းနေသေးတာပဲငါအစ်စ်လားလို့ရှုလိုက်တဲ့အခါကျတော့လေငါအစ်စ်တော့လေတရားတော့မချင်တော့ဘူးငါအစ်စ်တော့မဟုတ်ဘူးတဲ့ဒါအိဋ္ဌဒုက္ခအနတ္တဒုက္ခသစ္စာပဲဆိုတော့ तू ပြည့်တယ်ငါလိုလိုချင်းလေးရတော့လေကြံနေသေးတယ်ဆိုတော့တရားကျွဲစဉ်းစားကြဘာငါကြံနေတာမာနငါကြံတယ်ဘာကြံပြီးတော့ဒိဋ္ဌိငါကပြုတ်တယ်ဒါဖြင့်ဒိဋ္ဌိငါနဲ့မာနငါထူးဘူးလားထူးပါဘူး။ငါအစ်စ်တင်နေလို့ရှိရင်ယုံနာဓမ္မတွေကငါအစ်စ်တင်ဒိဋ္ဌိ။အော်ဒါငါလိုလိုပဲပြောငါလိုလိုချင်းအောင်ချင်းမလေးတော့ပြောနေတာကတော့မာနပါ။ကိစ္စမရှိဘူး။တပည့်ကြဒါနဲ့ရှင်ဒါရကဒကာသစ်ပြန်တော့ပြန်တယ်။၆ောက်ရှိတော့ပြန်တော့ဒီရန်ကြီးတွေမဲလိုက်ရန်ကြီးတွေကအေးပြင်မင်းပြန်ခဲ့ဘူးလားပြန်ခဲ့ဘယ်နဲ့ဖြေတုံးကွာ။သူဟာလည်းငါငေါ့စာမဟုတ်ဘူးဆိုရင်းရောက်ရှင်ဘုရားရန်တာလားလို့တပည့်တော်မေးပါလေရှင်ဘုရားမြတ်မေးခိုင်းတဲ့အတိုင်းငါရန်တာတော့မဟုတ်ဘူးလို့လည်းအတိလင်းတောင်းခံတယ်ဗျာရိမ့်မိဗလားရန်တာတော့မဟုတ်ဘူးတဲ့ရန်တာတော့မဟုတ်ဘူးတဲ့သို့တော့ခန္ဓာငါးပါးငါရှုကြည့်တဲ့အခါကျလို့ရှင်ဖြင့်တဲ့ငါလိုလိုအချင်းကလေးရတယ်ကြံသေးတယ်
တကယ်တော့လားလို့ဆိုပြီးညာနေကြလိုက်တဲ့အခါကျတော့ဖြစ်ပြေဒုက္ခသစ္စာပဲမြင်တယ်တဲ့ငါမှုမှန်သေးချာသိတယ်အခင်းငါသာရှိတော့တယ်တဲ့အစွမ်းငါမရှိဘူးတပည့်ကြအခင်းငါတော့အစွဲဒိဋ္ဌိဥပါဒံငါတော့မရှိဘူးဆိုတာသူကိုယ်တိုင်မဖြစ်ဘူးလားအဲ့ဒီကမှဘုရားဓမ္မတို့ဩငါကြံတိုင်းအပေရောက်တယ်လို့အောက်မေ့မနေကြနဲ့မာနငါကြံတာကတော့အပေမြောက်တော့ဒိဋ္ဌိအခင်းငါကြံမှာသာဆိုရင်ရတယ်ဆိုတာသဘောကျအားလုံးကျေနပ်ပလားနောက်နေပြန်ကြလို့ရှိရင်မေးတဲ့ပုဂ္ဂိုလ်ရောဖြေတဲ့ပုဂ္ဂိုလ်ရောဒကာဓမ္မတို့အထက်ခါတွေပြုတ်ပြီးရဟန္တာဖြစ်လေဦးမယ်ယနေ့တော့နိုင်ရှိသွားပြီနေပြန်မှာဆက်နာ